ကျွန်မဒီနေ့နှုတ်ကပတ်တော်ကိုတရားဟောရကြံခန်းကြီးစစ်တဲ့ခန်းကြီးစစ်နှစ်ကနေပြီးတော့ကျွန်မကြည်သွားချင်တာဖြစ်တယ်။ဒါကြောင့်လဲဆိုတော့တရားဟောရကြံခန်းကြီးစစ်တဲ့ကဣသရေလလူတွေခါနန်ပြည်ကိုမဝင်ခင်မှာဖျားသခင်မှာတဲ့စကားဖြစ်တယ်။တိတ်ကိုအရေးကြီးရဲ့။ဖျားကဒီတရားဟောရကြံဆိုတာကမောရှေကဣသရေလလူတွေကိုပြန်ပြီးတော့သတိပေးတဲ့စာဖြစ်တယ်ဖြစ်ပျက်ခဲ့တဲ့အခြေအနေတွေကိုပြန
ဒါဟောငါဘာကြောင့်ကြုံစီလဲဒါဟောငါဘာကြောင့်မင်းကိုပေးတွေ့လဲဆိုတဲ့အကြောင်းပြန်ပြောတာ ကျမတို့ဒီနေ့မှာကြားရတဲ့အရာတွေကြုံရတဲ့အရာတွေအားလုံးကကျမတို့တိုးတက်လာဖို့ရန်အတွက်ဖြစ်တယ်ကျမတို့ပို့ပြီးပညာရှိလာဖို့ဖြစ်တယ်ကျမတို့ပို့ပြီးတော့ဖျားသခင်အတွက်လောက်ရမယ့်အရာတွေကိုသိနိုင်ဖို့ရန်အတွက်ဖြစ်တယ်အဲ့တော့ဒီလိုပဲတရားဟောရဲ့အကြမ်းမှာဖျားကဣသရေလလူတွေခါနန်ပြည်ကိုမဝင်ခင်မှာသူတို့သိတဲ့အရာတွေကိုမိုးရှေအဖင်ဖျားတရားဟောရဲအဲ့တော့ခန်းကြီးဆက်တဲ့အငယ်၈ကနေ
ဖျားကနော်ဣသရေလလူတွေသတိပေးတယ်အခုတင်တော့သွားပြီးတော့ဝင်စားလက်တန်တော့ပြည်တည်ဟုတော့တင်တော့ထွက်လာတော့အေဂုရုပြည်နဲ့တူဒီမဟုတ်တင်တော့သွားရင်ဝင်စားလက်တန်တော့ပြည်တည်တောင်မြားဂျိုင်းမြားနဲ့ပြည်စုံ၍မိုးရေကိုတောက်တော့ပြည်တင်တော့ဖျားခင်ခြားရဖျားပြုစု၍တနှစ်ပတ်လုံးကြီးရှုတော်မူတော့ပြည်ဖြစ်အာမင်အဲ့တော့ဖျားကနော်ဣသရေလလူတွေသတိပေးတယ်အခုတင်တော့သွားပြီးတော့ဝင်စားမယ့်ပြည်ကတင်တော့နေ
ဘာလဲဆိုတော့ငါပညာတမရတို့ကိုစောင့်ရှောက်ရမယ်အဲ့ဒါကဒကြိမ်မဲပါတာမဟုတ်ပါဘူးကျမတို့ခန်းကြီးစက်တက်ကိုဖတ်တော်မယ်ဆိုရင်အကြိမ်ကြိမ်မာတယ်ခန်းကြီးစက်နဲ့မာလဲအကြိမ်ကြိမ်မာတယ်ဖျားခင်ကမာတဲ့အရာရှိပါတယ်အဲ့ဒါဘာလဲဆိုတော့ထာဝရဖျားကိုစိတ်နှလုံးအကျွမ်းမဲ့ချက်ရမယ်ပြီးရင်ပညာတွေကိုစောင့်ရှောက်ပါခါနံပြုတ်တဲ့နော်ဝင်တဲ့အခါမှာ ငါ့ကိုချစ်ပြီးတော့ငါပြည့်ညက်တဲ့အရာတွေကိုစောင့်ရှောက်ရင်တို့အဲ့ဒီပြည်မှာကောင်းစားတဲ့သူတွေဖြစ်လိမ့်မယ်။အာမင်။ဒါပေမဲ့တင်းတို့ကငါ့ကိုမချစ်ဘူး။ငါ့ကိုမေးလျော့မယ်။ပြည့်ညက်တဲ့ကိုစွန့်ပယ်မယ်ဆိုရင်တော့အဲ့ဒီပြည်ကိုတင်းတို့ရောက်ရင်လည်းပဲအရင်နဲ့ဘာမှထူးမှာမဟုတ်ဘူး။မိတ်ဆွေသိလား။ကျမတို့တတ်တာကဘယ်မှာပဲနေနေပါကျမတို့အရေးကြီးတဲ့အရာမမေ့ဖို့လိုတယ်
တို့ရောက်လာတယ်အခြေအနေတွေမျိုးမျိုးနဲ့ကျွန်တော်တို့ကြုံရတယ်ဖះကိုချစ်တယ်ချစ်ချင်းမလျော့သွားပါနဲ့ဂျိုရီအခြေအနေတွေမကောင်းလို့ဖះကိုအပြစ်တင်တယ်အဲ့ဒီအချိန်မှာကျွန်တော်တို့မပါပါစေနဲ့အာမင်အခြေအနေတွေကောင်းသွားလို့အချို့ကလည်းဖះကိုမေ့သွားတဲ့ဖွဲ့တွေရှိရအရင် comfortable ဖြစ်ပြီးအလုံးမလို့ရင်တော့လာကရနေတယ်ဆိုတော့ဟလာအရင် comfort ဖြစ်သွားပြီးဖះအတွက်အသက်ရှင်မှုတွေမဆန္ဒတွေမရှိတော့ဘဲနဲ့မေ့သွားတဲ့လူလည်းရှိတယ်ဖះကပြောတယ်အဲ့လိုမဖြစ်ရဘလို့အချင်းတွေပဲရောက်ရောက်သာရာဖျားကိုစိတ်နှလုံးအကျွင့်မဲ့ချစ်ပြီးပြည့်ညက်တွေကိုလိုက်နာရမယ်ဆိုတဲ့ဘဝတော့နာခံခြင်းရှိပါဖျားပြောထားတဲ့အရာတိုင်းကိုနာခံခြင်းနဲ့တွားပါကျွန်တော်တို့ခရိယန်သက်တာအဲ့ဒါပဲဖြစ်တယ်ကျွန်တော်တို့ဒီဖျားကိုချစ်မယ်ဖျားစကားနားထောင်မယ်ဟာလေလုယာပြောပါဦးကျွန်မတို့အတူဖျားကိုချစ်မယ်ဖျားစကားနားထောင်မယ်အဲ့ဒါနဲ့ပဲကျွန်တော်တို့ကတွားမယ်ဘလို့ကာလပဲဖြစ်ဖြစ်ကောင်းတဲ့အချိန်ဖြစ်ပါစေဆိုးတဲ့အချိန်ဖြစ်ပါစေကလာတိုင်းမှာကျမတို့လုပ်ရမယ့်အရာတာဖြစ်တယ်ဖះကိုချစ်မယ်ဖះစကားနားထောင်မယ်ဘာကြောင့်ဒါကအရေးကြီးသလဲဆိုတော့ဒီမှာဖះကပြောတယ်ဣဒရီလာတွေတင်းတို့သွားမယ့်ပြည်ကအေဂိုတို့ပြည်နဲ့မတူအေဂိုတို့ပြည်ကမျိုးစိတ်ကျေးပြီးရင်နဲ့ခြေဖြင့်ရေလောင်းရသောပြည်ဖြစ်တယ်ဒီစကားလေးအသိကိုထူးဆန်းတာဖြစ်တယ်ပြောပါမျိုးစိတ်ကျေးပြီးရင်ခြေဖြင့်ရေလောင်းရတယ်
ဟာဆင်မရေရေလောင်းနေဆိုလက်နဲ့လောင်းတာမဟုတ်ဘူးလားဘလို့ချက်တော့နေလောင်းတာလဲရေဘုံချက်တော့နေမပြီးလောင်းကြတာလားတို့เนาะအဲတချို့လဲစိတ်ဝင်စားတယ်เนาะအဲ့တော့ဒီမှာအဲကျမတို့เนาะဒီအရာလေးကိုပြန်ပြီးတော့လေ့လာကြည့်ရခါမှာတို့အဲ့ဒီကာလမှာတမိုင်းကိုပြန်ကြည့်ရခါမှာလူတွေကအဲ့ကုတို့ပြည်ကအားလုံးတည်တဲ့အချိန်ဂန္ဓာရကြီးဖြစ်တယ်เนาะ the middle east ဖြစ်တဲ့အတော့ဂန္ဓာရကြီးဖြစ်တယ်အခုချိန်ထိပဲတဲဂန္ဓာရကြီးအဲ့တော့ကျမတို့ဒီအေဂုတုပြည်ကိုကျမတို့အီဂျစ်ကိုသွားလေတဲ့အခါမှာအာဂျေဇုတော်ကြောင့်ဖျားကကျမတို့ဒီအီဂျစ်ကိုပို့ခဲ့ဘူးတဲ့เนาะရောက်ခဲ့ဘူးတဲ့အဲ့မှာတိုက်တွေအားလုံးကအညိုရောင်တွေပဲဖြစ်တယ်အယောင်စင်းစွာမရှိဘူးတမျိုးလုံးကတိုက်အားလုံးကအညိုရောင်ပဲစေးလေးတုတ်လို့မရဘူးဘာလို့လဲဆိုတော့ဂန္ဓာရဖြစ်တဲ့အတွက်ကနတကယ်ကိုဘလောက်ခင်မီတဲ့အဆောက်အုံဖြစ်ဖြစ်ဥမာမလေးရှားမှာဆိုတော့ခင်မီအဆောက်အုံလေးဆိုလားကာလာတွေအမျိုးမျိုးနဲ့မှန်နေနဲ့စသဖြင့်တော့အမျိုးမျိုးဆောက်သူတို့စီမှာအဲ့လိုဆောက်လို့မရခေါင်မိုးဆိုတာလည်းမရှိဘဲနဲ့ flat ပဲเนาะဒီလိုမျိုးဆောက်အုံက၄တောင်ကြီးပဲဖြစ်တယ်ဘလောက်ခမ်းနားတဲ့အဆောက်အုံပဲဖြစ်ဖြစ်ဒီပုံပဲဖြစ်တယ်เนาะဒီပုံစံနဲ့ပဲတော့ပြီးတော့အဲ့လိုပဲမှိုင်းမှိုင်းဖြစ်တယ်ဘာကြောင့်လဲဆိုတော့သဲမုံတိုင်းနဲ့ချိန်လုံးတိုက်တဲ့အတွက်သူတို့ကရောင်ဆိုးရင်လည်းခဏလေးပဲခံတယ်တလားပဲခံမယ်เนาะပြီးရင်အကုန်လုံးပြန်မဲသွားတာပဲအဲ့တော့တို့ကမဆိုးတော့ဒီကအကျန်းထေပဲထားထားတကယ်ဂန္ဓာရကြီးဖြစ်တယ်အဲ့တော့အဲ့ဒီချိန်တုန်းကအဲ့ခေတ်မှာကတည်တဲ့အတိုင်းပဲဆက်ပစ္စည်းတွေလည်းမပေါ်သေးဘူးဣတရီလာလူတွေเนาะအဲ့အဲတို့ရောက်ခဲ့တဲ့အချိန်မှာကအဲ့တော့ဘာလုပ်ရလဲဆိုတော့ဆက်တင်မရှိတဲ့အတွက်လူကရေမရဘူးလေတို့ကမိုးလေးခေါင်နေဂန္ဓာရဖြစ်တဲ့အတွက်မိုးမရွာဘူးရေ sauce ဆိုတာမရှိဘူးအဲ့တော့သူတို့ရဲ့ရေအရင်မြစ်ကဘယ်ရလာလဲဆိုတော့နိုင်မြစ်ကနေလာနော်နိုင်မြစ်ကိုအားလုံးသိအဒီနိုင်မြစ်ကိုသူတို့ကဒါကြောင့်အရန်တံမိုးထားတယ်ဒီ Egyptian တွေအတွက်ဒီအေဂုတုလူတွေအတွက်နိုင်မြစ်ကသူတို့ရဲ့အသက်မြစ်လိုပဲသူတို့ကဒါကြောင့်နိုင်မြစ်ကိုတော့သူတို့ကကိုးကွယ်တယ်နော်နိုင်မြစ်သူတို့ရဲ့ဖျားဖြစ်တယ်သူတို့ရဲ့ဖျားတပားထဲမှာပါတယ် Nile ဆိုတာကအဲ့ဘာလို့လဲဆိုတော့သူတို့အဲ့ Nile မြစ်သေးကရေကိုသူတို့ရဲ့ layer တွေအားလုံးစီကိုသူတို့က supply လုပ်ရတယ်เนาะပို့ရအဲ့ဘလို့ပို့လဲဆိုရင်သူတို့မှာရေရဟတ်တွေရှိရယ်เนาะဒီ water mill လို့ခေါ်တယ်ဒီရေကစဝိုင်းပုံစံကြီးလေเนาะကျမတို့မြင်ဘူးတယ်မလားရေရဟတ်ဆိုတာเนาะသူစဝိုင်းပုံစံကြီးအဲ့ဒီခင်မာဆိုရင်တော့ဒီခင်မတိုင်ခင်ခစ်တစ်ခုပေါ့နော်ဆက်ပစ္စည်းထုံကားလာတဲ့ခါမှာသူအင်ဂျင်ဖွင့်လိုက်လို့ရှိရင်ဒီရေရဟတ်ကြီးကသူလေသွားတယ်လေသွားလို့ရှိရင်ဘာဖြစ်သွားလဲဆိုလို့ရှိရင်အဲ့ဒီကနေ energy ကိုလူတွေကထုတ်ယူကြတယ်နော်မီးပေါ့လျှက်စစ်တို့ပြီးတော့အဲ့ဒီရေရဟတ်ကဘာလုပ်လို့ရလဲဆိုရေကိုသူတို့ဖောက်ပြီးတော့ဒီလေယာတွေထဲကိုလည်းပို့ပေးလို့ရတယ်နော်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုပတ်မလို့ပေါ့နော်ဒီခေတ်မှာဆိုရင်ရေတင်နေဆိုကျမတို့မြန်မာနိုင်ငံမှာဆိုရင်တိုက်ခန်းနေဆိုရေတင်နေဆိုပတ်မသုံးနဲ့ဟလာအဲ့ဒီလိုမျိုးပဲဒီရေရဟတ်ကအသုံးပြအဲ့မဲ့အခေတ်မှာဆက်မရှိတဲ့အတွက်ဘာလို့ပါလဲဆိုအဲ့ဒီဣသရီလာလူတွေကသူတို့ရဲ့ခြေထောက်နဲ့အဲ့ဒါကိုနင်းရနင်းမှပဲသူတို့ရေကအဲ့ဒီကနေပြီးတော့ရေတင်တာပေါ့နော်နိုင်ညစ်ထဲနဲ့သူတို့ရေတင်ပြီးတော့လေတွေတဲကိုသူတို့ရဲ့ရေကိုပို့ရတာဖြစ်တယ်အဲ့တော့အဲ့ဒီအလုပ်ကိုလုပ်ရဣသရေလလူတွေကကောင်းကောင်းသိတယ်သူတို့ဘလောက်တောင်ပင်ပန်းလဲဆိုတာစိုက်ပျိုးရေးလုပ်ဖို့အတွက်ရေမရှိဘူးဒါပေမဲ့ရေရအောင်အဲ့ဒီနိုင်ညစ်ထဲကနေပြီးတော့သူတို့ချက်တော့နဲ့เนาะနင်းပြီးတော့တနေ့ကမနက်ကနေညအထိနင်းနင်းနင်း24နာရီเนาะသူတို့ဟာနင်းပြီးတော့ရေတည်ရတာဖြစ်တယ်တနိုင်ငံလုံးအတွက်ဆိုစဉ်းစားကြည့်ဘလောက်တောင်မှသူတို့စူးစမ်းပြီးတော့လုပ်ရလဲဘုရားပြောရဲ့ငါပို့မယ်ဣသရေလပြည်ကအဲ့လိုပြီမဟုတ်အဲ့လိုမျိုးခြေထောက်နဲ့ရေနင်းပြီးတော့ယူရတဲ့ပြီမဟုတ်ငါပုတ်မဲ့ it ဒီခါနံပြီကသင်တို့အတွက်ကောင်းခင်ကနေမိုးယွာမဲ့ပြီဖြစ်တယ်ဟာလေလုယာဘုရားသခင်ရဲ့တဘာဝလုံးကောင်းကြီးမင်္ဂလာခံစားရတော့နိုင်ငံဖြစ်တယ်ခန္ဓာရချင်းတူတာတောင်မှတကယ်တော့ခါနံလည်းခန္ဓာရပဲဖြစ်တယ်ကျမတို့အီဂျစ်နဲ့အဲ့နော်ဒီကေနန်နဲ့တွားပြီးတော့ကျမတို့ကြည့်ကြည့်လိုက်တယ်ဆိုရင်အစ္စရေလနဲ့ဒီခေတ်မှာတွားကြည့်လိုက်တယ်ဆိုဂန္ဓာရချင်းတူတူပဲဒါပေမဲ့အစ္စရေလကမိုးရွာဖခင်ရဲ့ကောင်းကြီးမင်္ဂလာရှိမယ်လို့ဖခင်ကပြောတယ်အာမင်အဲ့တော့ဒီမှာကျမတို့ဗာမြန်လေဆိုဖခင်ကသူ့လူတွေကိုဗာမှားနေတာလေဆိုသင်တို့ဒီအေဂုတုပြည်ကနေထွက်လာတဲ့အခါမှာအေဂုတုပြည်ကလိုမျိုးအလုလုရမှာမဟုတ်ဘူးဆိုတာဖခင်ကသင်ပေးနေတာဖြစ်တယ်ဒီနေ့မှာကျမအလုတ်နဲ့ပတ်သက်ပြီးတော့အဓိကပြောချင်တယ်အလုတ်ဟာလူတိုင်းအတွက်အရေးကြီးတဲ့ကဏ္ဍတစ်ခုမှပါပါတယ်မှန်တယ်လူတွေကမနဲ့မိုးလင်းတာနဲ့ဘာလုပ်ရမလဲဆိုတော့ပဲအရင်ဆုံးစဉ်းစားတယ်သူတို့ရဲ့အရေးကြီးတဲ့အချိန်နာရီတွေကိုလည်းအလုတ်အတွက်ပေးကြတယ်
A chain to dom yam ya ha. A loco Uza baby or lopoya a dope, Luria sinzaja. Hola mobula. Plenty lode, not a lo dota potra. Naro lopo gala potra. Jamore a gowns on chain, eh? Jamore, no energy a she's on chain, eh? A lo tema which maro a thumb to jar up today. Aloha, Lurindo, a yeji, a Ganakuma Paris, a Bazugama, Yellow Meow, the Kijima. I mean, when is their gown on Paris, Lila? Luria, a look at three a piano pillar. A low shame, my bomb, a pipus or a say good, Luria, win lare. Pia the kinta, a logo, bobido, goza lare. Pia the kinta, bobido, a look at a yeji lare. Can't I move? Babble, let me let me allow Shilo. So, Madame, I move Babble did a lot a year alone, Yalo. Pian is a gamma pure, I move Babble, a lotion and pure Nialo. A loca custom marine pure Nialo. A logo Yemijulo, Jamama Piolo. I mean, a loca Jamari, a paya pietoire. Pietanashi. A piana idrila lurinales each in it, the logo. Through the A good piece or a day bear barley, de la mace. John Kaya be pit. A near and don't a chance of my tomorrow. Petty mess of miare, cana cana pure, John Kaya be, a good ubi, John Kaya, a good ubi, a near don't a. And slave melancholy, English loser. That in the aga, no slave slavery, the girl go, no trugo, John can kind of be pit. Lou Jorile, a loma, John Pinija. A good do ye system, ha, a loop yet. The name of my system, the cool jump your man. But a matter quarrel. Egypt system. A good do system. A good do sinister barley. Luo, John Long Blight. Luga, any a low story, a yay, I'm a bow down low layare. Long a do talk beer, ya walayare. Naroa, a long machine, a thumb machine, I'm boo. Naruha, a loco, no matter uzape yame. Paya the kinder, a loga bobby, a yeji, a low machine, a sama, a hobo, paya machine, a bama of people, paya a chamber bay, bama people, a loga bo, a yeji, majozama, nayama. Bobby one is a gama bab, ladilla. Lo a choriga, a loco, naibamias a lot, the name and the salina, so such an isle, a loco, uza pere, genna naimadro nare, eight, and mitazun a chain, paya the kinder, a chain, so a loma machine. အဲ့လိုလူမျိုးတွေမြင်ဘူးလားမိတ်ဆွေအဲ့လိုလူတွေမရှာဘူးဖြစ်တယ်အယမ်းများလုံးလုံးရာဂိုင်းလုံးနဲ့ကျမတို့စတက်တစ်စတစ်တွက်မယ်ဆိုရင်60%ရာဂိုင်းလုံးလောက်ရှိနိုင်တယ်အဲ့ထဲမှာမိတ်ဆွေရောပါနေလားတော့မသိဘူးအဲ့တော့ကျမမသိကိုယ့်ကိုယ်စမ်းစစ်ဖို့ဖြစ်တယ်အလုပ်ဆိုတာလူတိုင်းတို့ဖြစ်တယ်ကမ္ဘာမှာရှိတဲ့လူတိုင်းတို့အရေးကြီးဆုံးနေရာမှာရှိတယ်အဲ့ဒါဟာပါလေဆိုတော့ Egypt system ဖြစ်တယ် အဲ့တော့သူကအမြဲတမ်းအီဂျစ်ကိုဖျားပြောတဲ့အခါမှာကျွန်ခံရပြီလို့အမြဲတမ်းသုံးတယ်။တကယ်အလုပ်ရဲ့ကျွန်ဖြစ်နေလား။လူချိုတွေဟာအလုပ်လုပ်ပါတယ်။လူတွေအလုပ်လုပ်တယ်။ဒါပေမဲ့အချို့ကတော့အလုပ်ရဲ့ကျွန်ဖြစ်နေ။အချို့ကတော့အလုပ်ရဲ့သခင်ဖြစ်တယ်။အလုပ်ရဲ့သခင်ဆိုအလုပ်မှာတတိယဖြစ်တယ်လို့ကျွန်မပြောချင်တာမဟုတ်ဘူးနော်။ဒါပေမဲ့အလုပ်ရဲ့ရှေ့မှာသူတို့ဟာဥညွတ်
ောက်ခဲ့တယ်။နိုင်ငံမှာသူတို့နိုင်ငံသူနေတဲ့ခါနန်ပြည်မှာအစာခေါင်းပေါင်းမှုဖြစ်တဲ့အတွက်အေဂုတို့ဖျားကိုမပြောဘဲသူသွားလိုက်တယ်။အေဂုတို့ဟာအမြဲတမ်းမှာနားမထောင်ခြင်းနဲ့ပြည်တဲ့နေရာဖြစ်တယ်။လူတွေကနားမထောင်တဲ့အခါအမြဲတမ်းအေဂုတို့ကိုသွားတယ်။ကျမတို့အသက်တာမှာဖျားစကားကိုနားမထောင်မဲ့အသက်ရှင်ခြင်းတဲ့လူတွေကအများနဲ့လောကကိုအာကိုပြီးအသက်ရှင်ရတယ်။သိလား။အချို့လူတွေဖျားစကားကိုနားမထောင်ခြင်းမူအဲ့ဘာလို့လဲ။လောကကိုဖတ်ပြီးတော့အာကိုပြလိုက်တာ။ဒါဖျားကိုညှင်းပယ်ပြီးတော့လောကကိုကြောက်သူဖတ်တွေ့ပြလိုက်တာဖြစ်တယ်။ငါလောကနဲ့အဆင်ပြေငါရပြီ။ဘာဖြစ်ဖြစ်ငါဖျားနဲ့အဆင်မပြေတော့ငါလောကနဲ့အဆင်ပြေတယ်ဆိုရင်အေးဆေးပဲလို့ထင်တာ။အဲ့အဲ့လိုမျိုးဖြစ်တယ်။လူတွေကဘာကြောင့်မလို့လောကဖတ်တွေ့လဲဆိုဖျားကိုစကားကိုနားမထောင်ခြင်းလို့ဖြစ်ကျမတို့ကိုယ့်ကိုစမ်းစစ်ဖို့လိုတယ်။ငါတို့လောကကိုအရင်အားကိုးနေပြီလား။အဲ့တော့အေဂုတုဟာအာဗြဟံသွားခဲ့တယ်เนาะကျမတို့ဒီအကြောင်းအရာကိုကျမတို့မြင်ရတယ်เนาะကဘာဦးချမ်းခန်းကြီး7မှာเนาะငွေ30ရက်နေ73မှာကျင်တွေ့ရတယ်။အဲ့
Tu balau lezu lo Abraham ga ai ma. Tu abi lo kolong ne. Kolong ne ka. Ai pi ma shi bian ga Sarai ko mien ne ka tbo ja. Ai ago Abraham ga chao. Ego tu ha blu nia lezu lu re ko so yin chao yun zi re nia phit. Chao lu re ko yet ta re ma. Piao amgurobu. Piazagao namatown obu. Loka go akovo yen rechuza lareka. Baga and yin sabi nea yula le tila thro temali. So yen jinga sabi nea yula. A yenjo who gone. Tomorrow the piane matua pene. Koako survive lopo. Koako at the shintan naimbo. Chuzare kama. Chow yun jins ore yari. So yin jins ore yari ga. Automated win arora pit. Abraham did it, Duma, a cargo machine. Pay a kind of to dwalam hobu, do a nedu, a go bit of twajira. A little aniam a paya a quake, a shimam hobulo do tembido, palo lele, tapido, lane. Chow yone, so yane, a little lane, lane is already a macamu jet. But now you may lane is a macamu. I mean, tomorrow lane that is where macamu jet. And I pay out of me my sheet and a gem hole. Abraham, Yongji, Jay, and Pocket, okay? You are missing Tuga. The gecko, no piano, beauty. To need a period, twala case of twala. My piano, no beauty, twala. Alumio, alumio. Piano, but then yellow fire, pitta. Jay, and it. Yongji, it is red, Luga. Piaz gown, Namtome, Loka, ego to go, ako, midane, papito, abi, tuha. Chow yun chin wen la bi, so yin chin wen la bi, pino mahota lo mi bi pite. Tomorrow the loka system tema toa biro union line. Tomorrow tema paya the kene masine yari sa biro wen la rorabe. Mesu yu kuja maten chow yun muri kanzani ala. So yin muri wen la ni la. The malota narigo lo mi ni la. Ma yune yari go. Tomorrow, long me nila. That's so ye sensible lure. Na ego to be a twala out the chaya lazwa. A choluriga, be sure of getting by champion luck can be me ego to one in but what did it look she? Goranga ego to got thrown alone that in my she needed it. Idri la lure lubo, throw ego to be a twala be tore my she needed me, no long that in my ego to she needed it. And yet, ego do over the diare, ego do a pawago with chide, ego do a pawan emma with the ruga, through it my seca, ego do lowe shin than idira. Tomorrow in my seca, ego do him a shinny villa. Abraham's or a Yongji jay, Parkins or a lurama, loa, edema, ego duma, lule in pietwara. Tomorrow, he has gone nam town porter. The zone the cook go bobby a colabi bobby no tomorrow bobby and me colabi so ye di a yariga tomorrow go die kite day so I go di biro tomorrow shamulo at it ego rurian twala boyan dwello at it amen erdima to alumu lane a car babsy lale so shimbia sareo thing eh. Alone tea, every come up here, can I know? Shimbian see you to up your beamless in my top of your purity and tea lupite, no, dilua, na lu, no, to the main mala to your main map city, so Pierre can be a mirror, sorry, old the Shimbian, let take out if you can no beer. Can no baby, a cabalo lace, a Shimbian, Abraham, who gongji de beat it. Hola, alone mammy, no, let's sound me beat it, so tomorrow do ya. Okay, Mataba, a good one, and then let's sound beat it. Egurua, alu chusa lo ye, pasan em yai beda de. Paya macai dari lo ye le, pasan em yai beda de. Kamji de, oh la sampanare, ini tay de kare, mnyo pire, alu pialu ini tay de kare makang lo cuma mpyo no. Tapi egurua yare hasono makang pire, paya kem pire hasono kang lime. Hallelujah, paya zga na thambi paya kamji pire ya sono ten de kang lime. Ame egurua ten chusa atomu no loga jiu ten bow down lo biro. No piyawu biro ma yare yagaro tenro kau mama ho. Bahal pilih so, eh lesang penari yare ka Abraham di, eh lesang penaga ni berpiatan dada pilih.
ပါပြလာလေဆိုအဲ့အေဂုတ်ပြန်နေပါလာတဲ့ဂျွန်မတယောက်ရှိတယ်သူ့နာမည်ဟာဂရာလို့ခေါ်တယ်တရေလေကြာရောသူတို့လင်မယားနှစ်ယောက်ကကလေးမယားဖျားပြောသူတို့ကကလေးပေးမယ်လို့ပြောမယ်ဟာအယမ်းကြတယ်ဖျားကကျွန်စောင့်ရနှစ်ဆန့်ငါးနှစ်လောက်နေပါရှိလားအဲ့တော့သူတို့ဘာလုပ်လဲဆိုတော့သူမိမအကြံရတယ်ကျွန်မရဲ့ဂျွန်မဟာဂရာစီကိုဝင်မှာတဲ့အဲ့ခါမှာအာဗြဟံကဟာဂရာစီကိုဝင်ပြီးတော့ကလေးရလာတ
ga ta ni ja ro izzat ko se yi de tu phit la de aku gaba bo ma le di dai me israel ko nyin se de di middle east ga no muslim naingan ni ha di ishmaela ri ga ni pi ro sin tat la de naingan ni phit de alaw di no da gaba asat sat bo lo pyo wa me so yin kala asat sat ma izzat ko nyin se de a myo po la de be ya sa la le a da egudu pi ko twa la ni sa da lesson no yare deme ai lesson ga tu tu dukha pe bu phin ta ka le ma chuma ro wa le loka ji a ko ha blessing ni yare lo tin na deme ai ko dukha pe bu phin ni tat lai ta ka le ma chuma ro tadi tha bu lo de phaya si ya la de kaung ji be cho so ba amen phaya si ya ma la de kaung ji ya ta ka le ko dukha pe bu byan phin ni tat de a yan wan da ma so ne ပြန် miss ဆေးဖို့လိုတယ်ငါဖျားနီးလန်းနေရတာလားဒီကောင်းကြီးတွေကဖျားနီးလန်းနေရတာမဟုတ်ဘဲနဲ့မဟုတ်တာလို့ပြီးတော့ရတဲ့ဟာအရန်ဝမ်းမတာနဲ့အရန်ဝမ်းတာမစိုးနဲ့နောက်မှာအခုတော့မသိရဘူးနှစ်အနည်းငယ်ကြာတော့အနောက်မှာအထုတ်လိုက်နော်ပြန်ပြီးရိတ်သိမ်းရတယ်ခက်အဆက်ဆက်ပြန်ပြီးတော့ရိတ်သိမ်းရတာဖြစ်တယ်ကြောက်စရာတိတ်ကောင်းတယ်အဲ့ဒီမာလီးအာဗြဟံက အေဂုဒုသွားပြီးမိခိုရာကသူထင်တာတော့ပြဿနာကိုသူရှင်းတယ်လို့သူထင်တာဒါပေမဲ့တကယ်တော့အဲ့ဒါကပြဿနာရှင်းတာမဟုတ်ပြဿနာကိုရွှေ့လိုက်တာโอเคအဲ့ကျမတို့ဒီလောကမိခိုအာကိုခြင်းကပြဿနာရှင်းတာမဟုတ်ပြဿနာကိုရွှေ့လိုက်ခြင်းဖြစ်တယ်အဲ့တော့သိဖို့လိုတယ်အာဗြဟံဟာအေဂုဒုကိုသွားတိုင်းမှာသူ့အတွက်ယုံကြည်ခြင်းကြစေတယ်ပြီးတော့အမြဲတမ်းမှာကျမတို့စမ်းစာမှာဖတ်ကြည့်တဲ့အခါမှာ အာဗြဟံ go down to Egypt အမြဲတမ်းတော့ချားလူတွေသွားရလေ go down to Egypt down လို့ဘာလို့သုံးလဲဆိုတော့အေဂုတို့ပြရဟုတ်ပါတယ်အောက်ဖက်မှာရှိရဲ့အရာဖြစ်တယ်အမိတ်ဆွေသိလားကျမတို့ဟာလောကရဲ့ system နဲ့ကျမတို့ဟာသွားတိုင်းသွားတိုင်းမှာကျမတို့ဟာတဆင့်နှိမ့်နှိမ့်သွားတာဖြစ်တယ်ဆိုတော့သိရမယ်အဆင့်နှိမ့်သွားတာဖျားကတင့်ကိုsuperior ဖြစ်စေချင်တာဒေါင်းဖြစ်စေချင်တာမဟုတ်ဘူးပြောပေါ့superior ဖြစ်စေချင်တာ superior ဆိုတာအထက်ကလူဖျားပြောပြီးတာအမင်းမပြရဘူးခေါင်းဖြစ်ရမယ်အာမင်ဖျားကအေဂုဒုစနစ်ကိုဒါကြောင့်သဘောမကျသူရုံကြည်သူတွေကို ယုံကြည်ခြင်းရောက်နေစေနေရာဖြစ်တဲ့ကြောင်းရွံ့စေတဲ့မဟုတ်တာတွေကိုလုပ်စေတဲ့နောက်ဆုံးမှာနောက်တကယ်ကိုသူတို့အတွက်ကြီးမားတဲ့ဆုံးရှုံးမှုတွေကိုဖြစ်စေတဲ့ရလက်တွေကိုရစေတဲ့နေရာဖြစ်တဲ့လောကနီးလန်းနဲ့သွားလို့မရဘူးဖျားကအဲ့တော့အဲ့ဒီနီးလန်းသဘောမကျဘူးတတိယကျတော့အာဗြဟံမှာတားရလာတဲ့ဣဇက်ကနေပြီးတော့တနေ့မှာသူတို့လည်းအစာခေါင်းပါခြင်းကြုံရတယ်အဲ့ဒီမှာသူဖိလိဒိနိုင်င
ဖျားကြီးကလည်းကျွန်တော်တို့ကိုခဲလာပြီးကဘာကြီးကအေဂုတုစနစ်တွေကိုသွားဖို့မစဉ်းစားနဲ့အာမင်ပြောပါငါအေဂုတုစနစ်နဲ့သွားမှာမဟုတ်ဘူးဟာလေလုယာဖျားကြီးကောင်းငင်နိုင်ငံရဲ့စနစ်နဲ့ပဲသွားရမယ်ဖျားကလည်းကျွန်တော်ပြောတယ်ငါ့စိတ်နှလုံးအကျွမ်းမဲ့ချစ်ငါ့ပြည့်နဲ့တော်ရီကိုစောင့်ရှောက်ပါဖျားကိုချစ်ပါဖျားစကားနားထောင်ပါအဲဖျားနိုင်ငံတော်ရဲ့စနစ်ဖြစ်တဲ့အေဂုတုရဲ့စနစ
Eraha enslavement ဖြစ်တယ်ဂျုံခံတဲ့အလုပ်ဖြစ်တယ်တရားရင်ဘဝမှာပဲနေခြင်းတော့သဘောပဲဒါပေမဲ့ဘုရားကပြောတယ်အဲ့လိုမျိုးမလုပ်စေချင်ဘူးအဲ့တော့ဘုရားကမလုပ်ခိုင်းလိုက်ဆိုကပောက်ကျန်ခန်းကြီး26မှာဣဇက်ကြတော့တေးချမှားတယ်ခန်းကြီး26ငွေ1-3မှာကျွန်မနဲ့အတူဖတ်ရအောင်ခြာရဘုရားဒီလေသူ့အားထင်ရှား၍သင်ဒီအေဂိုရူပီတို့မတော်နဲ့ငါပြလက်တဲ့တော့ပြင်နိုင်နေလို့ယခုဤပြင်နိုင်တဲခို၍နေလို့ဤပြင်နိုင်ဆိုတာအဲ့ဒီဖီလတီပြီကိုပြောတာဖြစ်တယ်သင်ကမှာငါနေ၍ကောင်းချီးပေးမိကြည့်
ဖရားရဲ့စကားရောက်လာတယ်အီဇက်စီကို hallelujah အရေးကြီးတာကျမတို့ဒီဖရားစကားနားထောင်ဖို့လိုတယ်ပြောအောင်ဖရားစကားနားထောင်ဖို့လိုတယ်ဖျားဘာပြောလဲဆိုကြားဖို့လိုတယ် hallelujah လူတွေဖျားနဲ့အချိန်ယူဖို့ကြစိတ်ကူးမရှိဘူးလောကမှာကြုံခံဖို့ကြအယံပြောတယ်အဲ့ဒီမှာကျမတို့မပါပါစေနဲ့ hallelujah ဖျားစကားနားထောင်ပြီးလှုပ်ပါအလုံးလုံးတာပြဿနာမဟုတ်ဘူးဖျားစကားနားမထောင်တာပြဿနာဖြစ်တယ်အဲ့ဒီမှာကြည့်ပါသင်္ဘမငါနေရေးကောင်းကြီးပေးမိအကြောင်းမူကသင်နဲ့သင်အမျိုးနွယ်အားဤပြည်ရှိသမျှကိုငါပေးမိသင်အဘအာဗြဟံအားငါချင်းဆိုသောစကားရှိသမျှအတိုင်းငါပြုမိဘုရားကပြောတယ် don't go အဲ့ကိုတို့ပြုကိုမသွားနဲ့ဒီပြည်မှာသင်ကိုငါကောင်းချီးပေးမယ်ဘုရားခင်ကိုသင်ချစ်ပါဘုရားစကားကိုနားထောင်ပါဘုရားခင်သင်ကို superior ဖြစ်စေမယ်ကောင်းချီးပေးမယ် hallelujah ပြောပါဘုရားကောင်းချီးပေးမယ်ဖုရားရဲ့ကျန်ကကောင်းချီးပေးဖို့ဖြစ်တယ်။ဣဇက်ကိုဖုရားကအစတရားကောင်းချီးပေး။ကျွန်မတို့သူဖယောင်ခန်းကြီးနဲ့ဆက်ချောင်းအငယ်7 23ရောက်တဲ့အခါမှာထိုပြေနိုင်ဣဇက်ဒီမျိုးစေ့ကိုကျဲ၍တနှစ်ချင်းတွင်အစတရားသောအသီးကိုရလေ၏။အေဂိုတို့ပြည်ကိုသွားစရာတော့မလိုဘူး။အစတရားကောင်းချီးရတယ်။ဟာလေလုယာ။ဟာလေလုယာ။သာရဖုရားဒီလေကောင်းချီးပေးတော်မူသဖြင့်သူဒီကြီးပွား၍အလွန်စည်းစိမ်ကြီးသည့်တိုင်အောင်တော်တယ်စီဘောအုပ်စမြားပြားစွာဖြစ်လေအာမင်ဘယ်နှယောက်အဲ့ဒီလိုမျိုးဖြစ်ချင်လဲအာမင်ချစ်ဖရားသခင်ကောင်းချီးပေးတဲ့အလွန်စီးစိမ်ကြွယ်ဝတဲ့ဖရားသခင်ရဲ့ကောင်းငင်ကရွာတဲ့မိုးတွေဖြစ်တယ်ဒါကဟာလေလုယာဒါချင်းတော့နဲ့နင်းမိခက်ရတဲ့ကောင်းချီးမဟုတ်ဒါကကောင်းငင်ကနေရွာလာတဲ့မိုးရဲ့ကောင်းချီးဖြစ်တယ်ဖရားစကားကိုနားထောင်မယ်ဖရားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ချစ်မယ်ဆိုရင်သင်တတ်တာမှာဖရားကသင်ကိုအဲ့လိုကောင်းချီးပေးမှာဖြစ်တယ်Hallelujah. အဲ့တော့ဘုရားကနော်ဒီဒီအမှုရာကိုကျမတို့ကြည့်ကြည့်တဲ့အခါမှာဘုရားကလောကရဲ့စနစ်ကိုဘောင်းတောင်းမလုပ်စေချင်ဘူးဆိုတာကျမတို့မြင်ရတယ်။အတင်းပြောရင်အေဂုရုပြည်ဣသရေလလူတွေရောက်သွားတာပဲလေ။နောက်ဆုံးတော့ယာကုပ်နဲ့သားတွေနဲ့လူ80ရောက်သွားတာပဲမဟုတ်ဘူးလားဆရာမဟုတ်ပါတယ်။အမေဆွေသိလား။အေဂုရုပြည်ကိုဘုရားကယောသက်ကိုစေလွှတ်တာ။ဣသရေလလူတွေစေလွှတ်တာကြုံခံမှုတော်ခိုင်းတာမဟုတ်ဘူးဖြစ်တယ်။ဘယ်နှယောက်သိလဲအဲ့ဒါအေဂုရုပြည်ကိုယောသက်ကိုစေလွှတ်တာယောသက်ကကြုံခံမှုမဟုတ်ယောသက်ကဘယင်ခံလို့ဖို့ဖြစ်တယ်ကြုံခံတာမဟုတ်ဘယင်ခံအာမင်ပြောပါဦးကြုံခံမဟုတ်ဘယင်ခံအဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင်လောကအလုတ်တွေမလုတ်ရဘူးလို့ကျမတို့မဆိုလို့ပါအလုတ်ဆိုတာလုတ်ဖို့ရန်တော့လေလုတ်ပါတယ်ဒါပေမဲ့လောကရဲ့ကြုံဖြစ်ဖို့မဟုတ်ဘူးသင်ကဖျားပေးတဲ့ဉာဏ်ပညာနဲ့ဖျားပေးတဲ့ကောင်းကြီးနဲ့ဘယင်ဖြစ်ဖို့ရန်တော့ဖြစ်တယ်ဖျားကအလုတ်ကိုဟုတ်တယ်အေဒင်ဥယင်ခရေကနေပေးခဲ့တာပါအာရန်နဲ့အေဝါနော်အေဒင်ဥယင်မာတွေကအလုတ်ခန့်အပ်တယ်ဖျားခင်ကအေဒင်ဥယင်ဆောင်းရှောက်ရမယ်ဒါပေမဲ့မိတ်ဆွေသိလားသူတို့ဟာအလုတ်ရဲ့ကြုံမဟုတ်အလုတ်ရဲ့သခင်ဖြစ်တယ်အာမင်အဲ့ကျမတို့ဒီဖျားခင် dominionship ဆိုရဲအုပ်ဆိုးမှုနဲ့အလုတ်လုတ်စေချင်တယ်သူတို့လုပ်တဲ့လောက်ကလေယာဉ်အလုတ်ပဲသူတို့လုပ်တဲ့လောက်ကတစ်ပင်ပန်းမြင့်တွေကိုကြည့်ရှုရတဲ့အလုတ်ပဲဒါပေမဲ့မိတ်ဆွေသိလားသူတို့ဟာအလုတ်ရဲ့ဂျွန်းမဟုတ်ဘူးသူတို့ဟာအလုတ်ရဲ့သခင်ဖြစ်တယ်သူတို့ဟာဖခင်သခင်ကသာသူတို့ရဲ့သခင်ဟာလေလုယာဖခင်သခင်ကပဲသူတို့နားထောင်တော်သူသူတို့ကိုလမ်းပြတဲ့သူအာမင်အဲ့တော့ယောသက်ကိုဖခင်ကအေဂုတုကိုပို့တယ်ဆိုတာကအထင်မလွဲစေချင်ဘူးအေဂုတုမှာဂျွန်းသွားခံတာမဟုတ်ဘူးယောသက်ကအေဂုတုမှာသူဟာသွားပြီးတော့အုပ်ဆိုးတာဖြစ်တယ်။ဖခင်ခင်ကကျမတို့ရဲ့အသက်တာကိုအုပ်ဆိုးဖို့ရန်အတွက်အလိုရှိတယ်။ကျုံဖြစ်ဖို့ရန်အတွက်အလိုမရှိဘူး။ enslavement ဖြစ်ပြီးတင့်ကိုချီနှောင်ထားပြီး bondage ဖြစ်နေဖခင်ကိုမမြင်နိုင်တော့အောင်ဖခင်ကိုအာမကိုးနိုင်တော့အောင်လောကရဲ့အလုပ်တွေမှာပဲကျင်လဲလောကကိုပဲအာကိုးတယ်လောကကပဲတခင်အချိန်ပေါင်းမြောက်များစွာအလုပ်ပဲအချိန်ပေါင်းမြောက်များစွာကအလုပ်ရဲ့ပြစ်တနာတွေနဲ့ပဲတင့်ဘဝပြည့်နေတယ်ဖခင်သခင်အတွက်နေရာမရှိဘူးဖခင်အတန်ကြားလို့လောက်တာမဟုတ်ဘူးဆိုရင်တော့အနေရေတိတ်များတွေတင့်ဟာ bondage ထဲရောက်နေပြီဖြစ်တယ်ချီနှောင်ခြင်းနဲ့ရောက်နေပြီဒီ Egypt spirit ကတင့်ကိုချီနှောင်ထားတာဖြစ်တယ်မေဇီဒီလာအီဂျစ်ကလေအေကုတုပြည်မှာဣသရေလလူတွေကနှစ်400လောက်ကြာလာတဲ့ခါလုံးလုံးကျုံဖြစ်သွားတယ်အားလုံးသိတယ်သူတို့ကိုညှင်းဆဲတယ်ရောက်ခါစားအဲ့လိုမဟုတ်ဘူးနော်ဒါပေမဲ့ယောသက်ကိုမသိတဲ့ရှင်ဘီရင်တစ်ပါးပေါ်လာတယ်လို့ပြောတယ်တကယ်တော့ရှင်ဘီရင်ယောသက်မသိစရာအကြောင်းမရှိပါဘူးသူကစ
patte lu so yin alai khe ma sa ma shin naw ma tharu ma history so ra shi de le history o pyan hlan ne so yin yotat bdu sa tu ti de yotat ga tharu ta nai ngan long go de ke ji ma de empire phyan thait ko yauk la kho la khe pe da yotat phit de bdu be bian ya ma kho khe da mo tu kho khe nai ngan ne ati ti ya yotat si o la pi lo saba de we ya de nai ngan ne ati ti ya a ko ya de de ke empire yi phit la aw yotat ga ti sauk khe da phit de a yotat ko ma ti sia a chao ma shi da mae a de shin bian ga no ba chao mo lo itri la ကို ညှင်း ဈေး လေ ဆို တော့ तू ဟာ ရောသက် လုတ် ခဲ့ တဲ့ အရာ တွေ ကို ပမာဏ မ ပြုတ် တာ ဖြစ် တယ် ပြော မယ် ဆို ဖျား လုတ် တဲ့ အရာ ကို ပမာဏ မ ပြုတ် ဖျား သခင် ကို ပမာဏ မ ပြုတ် တဲ့ လူ တွေ ဖြစ် တယ် ကျွန်တော် တို့ ဒီ အဲ့ ဒီ ဖျား ကို ပမာဏ မ ပြုတ် တဲ့ လူ တွေ နဲ့ တွား တဲ့ ခါ မှာ တကယ် ပြဿနာ ရှိ တယ် ဘာ ဖြစ် လဲ ဆို တော့ သူ တို့ က လေ ဘာ လုပ် လဲ ဆို ရင် tax တွေ ကို तू ဟာ ညှင်း လိုက် တယ် နိုင်ငံ မှာ အခွန် တွေ ကို ညှင်း နေ ဆို တာ ကို ကျွန်တော် တို့ မြင် ရ တယ် စံစာ ဖတ် ကြည့် တဲ့ ခါ မှာ အဲ့ဒီ အခွန် ကြောင့် မို့ လို့ ဣသရေလ လူ တွေ က person ni ma pe nai ne twa alu lu nei ne jwon phit twa da tharou a asat yauk kha za ga jwon ma hou bu tharou ko ti tat no shin myin pharo ga tharou ko ti tat go shin so le ayat pe tha de tharou nia tharou mye tharou le tharou ye ousa ko bai si bwa shi de tharou ma da mae akhon so le snit ko the twan lai de kha ba phit la le so Ithrela lu ri ga ma pe nai no de kha naw so ma tharou ye jwon ni phit twa chi chi ba akho loka ye snit ji yo le chi ba lu ri ga alauk ko ma lou lou ko ma ya အထူးသဖြင့်အချို့တကယ် develop country ဖြစ်တဲ့ America လိုလိုနိုင်ငံမျိုးတွေအနောက်နိုင်ငံတွေမှာဆိုရင်အခွန်အတွက်သူတို့ဟာအလုပ်လုပ်နေရတာဖြစ်တယ်သူတို့အတွက်သူတို့အလုပ်လုပ်ရတာထက်အခွန်အတွက်အလုပ်လုပ်ရတာပိုများတယ်အချို့ကပြောရနော်ဆောင်းလိုက်ရတဲ့ခွန်တွေအများကြီးဖြစ်တယ်ဘာဖြစ်လို့လဲ tax စနစ်ကိုသူတို့ကထည့်သွင်းတယ်တကယ်ပြောမှဆိုတာ Egypt ရဲ့ system ဖြစ်တယ်ဟုတ်လားအဲ့စနစ်ကိုထည့်သွင်းလာတဲ့ခါမှာလူတွေကအလုပ်ကသူတို့ရဲ့ဖျားတစ်ပါးလိုဖြစ်လာလုံးဝသူတို့ဦးစားပေးရတဲ့စနစ်ကြီးတစ်ခုဖြစ်လာသတိကြောက်စရာကောင်းတာဖြစ်အဲ့တော့ဣသရေလလူတွေကြုံရတဲ့အရာအဲ့လိုမျိုးဖြစ်တယ်အဲ့တော့သူတို့ဟာနော်နောက်ဆုံးမှကြုံဖြစ်သွားတယ်ဒါပေမဲ့လေဖခင်ကအဲ့ဒီမှာအကျဉ်းစီရှိတယ်ဘာကြောင့်အဲ့ဒီဖာရောကိုဖခင်နေရာပေးရလဲဖခင်ကင်ခွင့်မရှင်ဘေးတခုမှမဖြစ်လာနိုင်ဘာကြောင့်ဖခင်အဲ့ဖာရောကိုနေရာပေးရလဲဆိုဣသရေလလူတွေကလည်းသူတို့ဟာအဲ့ဒီအေဂုတုပြည်မှာအယံကိုအစင်ပြေနေပြီးတော့အစင်ပြေတာကကိစ္စမရှိဘူးနောက်တစ်ခုမှဖြစ်လဲဆိုတော့သူတို့ကအေဂုတုလူတွေနဲ့တူနေပြီဖြစ်တယ်ကိုယ်ခွေမှုတွေကအဲကုတ်တို့လူတွေလိုပဲအခြားတပါးသောဖရာတွေကိုသူတို့ကကိုးကွယ်နေပြီ။ထာဝရဘုရားကိုတော့သူတို့မသိတော့။အဲဒါမှမောရှေကိုသူတို့ဘုရားခင်လာပြောတဲ့အခါမှာကိုရောဘသူလဲလို့တော့ဖြစ်မောရှေကမေးရတယ်။ပြောမယ်ဆိုရင်သူတို့မင်းလုံနင်းနီးတော်ဖြစ်နေပြီဖရာကို။သူတို့ရဲ့ culture ထဲမှာအလုံးလေးတိတွေတိုင်းမဲ့လူတွေကရောလိုက်လို့ရှိရင်အစ်စ်အမန်ဆိုတာတော်တော်လေးကိုရှားသွားတာဖြစ်တယ်။အဲ့လိုပဲသူတို့ဟာအေဂုတုမှာနှစ်400ဆိုစဉ်းစားကြည့်အရန်ကြာမြင့်နေအချိန်ကြာလာတဲ့ခါမှာလူတွေဟာပြောင်းလဲသွားသူတို့ရဲ့နှလုံးသားတွေဖြားဖြားမချစ်တော့ဖျားစကားကိုနားမထောင်တော့ဖျားသခင်ပြောတယ် What on earth ဒီလောကမှာဘာတွေဖြစ်နေတာလဲငါဒီဂျင်တွေကိုဆက်လက်ပြီးတော့ထားရင်တော့ငါလူဆိုတာရှိတော့မှာမဟုတ်ဘူးလောကကြီးမှာငါရွေးကောက်တဲ့လူမျိုးဆိုတာရှိတော့မှာမဟုတ်ဘူးငါအတွက်အသက်ရှင်တဲ့လူဆိုတာရှိတော့မှာမဟုတ်ဘူးအာဗြဟံကိုငါဂတိပေးထားတဲ့လူမျိုးဆိုတာရှိတော့မှာမဟုတ်ဘူးအဲ့ဒီအတွက်ဘုရားကသူတို့ကိုအဲ့ဒီ bondage ရှဲကနေအဲ့ဒီချီနောင်ချင်းတဲ့ကနေသူတို့ကိုကယ်လှုပ်ဖို့ရန်အတွက်အဲ့ဒီ power ကိုပေါ်စေတာဖြစ်တယ်တခါတည်းမှာကျမတို့စိုးဝါမှုတွေဖြစ်လာတာဟာအကြောင်းဝင်မဟုတ်ဘူးကျမတို့ဘာလို့လဲဆိုတာတီးတန့်ပေါ်ထွက်လာဖို့ရန်အတွက်ဖြစ်တယ်အာမင်ဒီခြေနေတွေထဲမှာသင်ဘသူလဲဆိုဖရားစစ်ဖို့ဖြစ်တယ်ဖရားလူဖြစ်တယ်ဆိုရင်တဲအဲ့ဒီထဲကနေလွတ်မြောက်လိမ့်မယ်ဖရားလူဖြစ်တယ်ဆိုဖရားကနမိတ်လက္ခဏာနဲ့သင်ကိုခေါ်ဆောင်လိမ့်မယ်နမိတ်လက္ခဏာ10မျိုးဖရားကပြတယ်ဖရားကအဲ့ဒီနမိတ်လက္ခဏာ10မျိုးပြတဲ့အခါမှာအော်အန်အော်စရာကောင်းတယ်မိတ်ဆွေတေချာနားထောင်ပါဗာမြင်ရတယ်ဆိုဣသရေလလူနဲ့အေဂုတုပြည်လူကိုလုံးဝဖရားကခွဲပလိုက်တာဖြစ်တယ်ဥပမာဆိုပါစို့ဒဏ်ခတ်တဲ့အခါမှာအမောင်အတိဖြစ်တယ်တဲ့တရက်မှာနော်အမောင်အတိဖြစ်ပေမဲ့ဣသရေလလူတွေဘက်မှာကြတော့လင်းနေတာအော်စရာမကောင်းလားတနိုင်ငံနဲ့ပဲဣသရေလလူတွေနေတဲ့ဂေါရှင်မှာကြတော့လင်းနေကျန်တဲ့မျိုးတွေအကုန်လုံးကမှောင်တယ်ဖခင်လုံးဝခွဲပလိုက်တာဖြစ်တယ်ဣသရေလလူတွေကိုလည်းသိစေချင်လို့ဖာရောပဲသိတာမဟုတ်ဘူးနော်ဒီအေဂုတုလူတွေပဲဖခင်ဘုံသိဖို့မဟုတ်ဣသရေလလူတွေလည်းသိဖို့ဖခင်တခင်ဟာဘသူလဲဆိုတာသိဖို့ဖြစ်တယ်ဖခင်တခင်ဒီသူတို့ကိုချစ်တယ်ဖခင်ဖခင်တခင်ဒီသူတို့ကိုကာကွယ်ပေးခြင်းနဲ့ဖခင်မိတ်ဆွေသိလားဒီအချိန်မှာခက်ခဲပေမဲ့ဖခင်တခင်မိတ်ဆွေကိုသိစေခြင်းနဲ့ငါသင်ကိုကောင်းချီးပေးမယ်ငါသင်ကိုကာကွယ်မယ်ငါသင်နဲ့အတူတူရှိမယ်ဟာလေလုယာဖခင်ကခွဲပလိုက်မှာဖြစ်တယ်ဖခင်လူဆိုတာပေါ်လာဖို့ရန်အတွက်ဖြစ်လာလိမ့်မယ်အဲ့ဒီကျမတို့ရဲ့အသက်တာဟာဖခင်တခင်နဲ့မှန်ကန်ဖို့ရန်အတွက်ပြင်ဆင်ရမယ်
Hallelujah, Hallelujah. Amen. And now, the young man says, "Party, la, yeah, the Saturday morning, la." That means, oh, they are going to sing, come to that, no. Stop, blow, blow, yeah, they are going to be more. Oh, boo. Then I'm going to say, "Oh, probably, yeah, they will, la." Hold on. Kunci, terus naik ama, terus naik ni ni deh. Tapi cahaya kuat mah yang kau sih, terus kuat mah yang kau sih. Tahu apa yang saya kau ni? Payah kaya, lama, kue belai dah sih. Ame, cuma orang nale bolu deh. Eku tu ye seni teh mah cuma orang Yesi tu alam ni aku sih. Payah ye seni ni cuma orang tua ame. Cuma orang ha alu ye cuma sih ya. Payah lah, hode, ere uye mah arane ewa gu alu pi deh. Tapi me, Allah kata tu ye takkan mahupu dominionship ni teruha Allah lau dapat sih de. Teru ye takkan ngah payah takkan. Payah ye nyuncamu dah teru lau de. Payah ye Allah lau jisong labu ye teruha ini uyang usau usau dapat sih de. Teru ayah Allah lau cintol lau Allah melau ye meninai Allah lau dapat mahupu. Payah kahine ya gu teru lau dapat. Payah ye mission gu teru lau dapat. Tiada lau jori ka payah mission soal teru mati lo. Payah bah lau si le soal teru mati lo. Teru tiada Allah be. Terlama laga le, masuk mabu yare ayah tu buat kulong wa atas senjare. Nai bau miasa, cai bau miasa, buat kulong nolong dari alam energi le, alam space biro atas sene. Cuma majene, degiot dia la. Hayat gini dengan tuan mesu, eh cuma asam bau miasa, hayat dengan kunci belo yare. Asam bau miasa, hayat gini dengan wan miao cengin tak cempenai ne. Ini tema arab pujian jenis wa mesiu. Ini tema enslavement jadi luri ha cung lowe melucin le lowe yare, lucin le lowe. Biokuna cuma biodro. Cenam ni je kaya dulu be ayam pemane. Panet tu leti la. Ini je yahas uraga hu hamster leli. Wemi pi de bengli lowe. Cuma ro ini makal hamster mui bule. Eh hamster liat tu, awain bau leshi ye. Eh yahal lowe li no, awain leshi ye. Eh dia mah hamster liat wemi pi de. Pi de kama tu wali. Wemi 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 so beranot kare ayam ni am pi de. Tapi tu bema miao bu. Eh dia mah. Acho lure bawa le, alu website ni. Ayam jauh zahre. Ha ayam atuh de. Mana solusi alu ku bdu mah miao ke ayam am tuare. Kare sebelum no kare keu tabi lomah semua pi am tuare. Tapi seni ni le di time. Bama matu lau. Payah kan pi de. Nyata cium wanjau cium tu terama songsong ni. Pasang ni so loka de mah be pi ni de adua jam. Paya cuma ruang rumah biasa je, paya kau ni ngam moyo abis je, ni paya apa je? Tuh korang ni bawa lontar upan biasa je, tuh ni mian dah sura, yang ni tuh tua je je, tuh ni kau jimingal sura, yang ni cuma ruang tua je je. Hallelujah, Hallelujah. Orang mesti alam ni betul, mesti bodoh bapa lalai melu cuma je. Alam ka melu ya maru mahupa, cuma ruang biblically jimi soye, theology ya cuma ruang jimi so alam ha ye bapa le. Payah kan? Allah ko lupa dah, bahagia pilih so. Nampak tu, cuma tiga macam message ni, okay? Nampak tu payah tu ni jinny boyan tu Allah lupa ini. Macam ni lah. Cuma orang Allah lupa ni, ni payah tu kena bawa jinny lah ama. Allah lupa payah ni wira lah ama, boh. Allah lupa payah ni wira tu, aku tu tua lo. Payah kena tua le so, you know? Tiada Allah lupa ni, payah ni bawa jinny lah ama. Dawei itu dawei apa? Dawei kata tu jauh dah lalu ya, tu leh lalu sih. Payah tu lalu bi. Tapi tu tu jauh dah lalu dah. Payah ni jinny lah, bukan lah. Tu jauh ni ni payah usah. Tu jauh ni ni kah mah payah tu kan betul leh zaman ni lah. Ho, ngarang mah ngaji tu leh gua dalam cipta. Ngarang mah ngaji tu leh gua mertah ke bini degam jauh ina ngah laisha lah. Payah kaya thalap payah di ngaji tu leh mesti jomu izo biro dawei hamil lah. Wow, amen. Cuma lo deh, ho deh mature pelara ni. Amnya cuma loha, no, lo deh lo la jari, lo lo ye ni cuma loha, pobi mature pelara. Payah dek ni patah piro, pobi lo timian lara. Dah cakap lo malu deh luri, lo makau lo lo polu le. Amen. Dah macam cuma lo lo deh so, lo ka dahari lo, lo ka takhim ho, lo mesti ngapu ayat itu ama bo, lo mesti ngaru lo tua ba, lo mewah cuma cuma loha, lo lo ramu, cuma lo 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 deh so, payah tembich nari, tenjubu yang tu lo lo dapsi ame. Arenai ewa oleh pihak ini uyang sama-sama kau na ayat ini, pihak tu kini tembikin hari ko teruku, tenyu kau na piade. Senarai juga pihak teruku, biji tu kulungu dua buah anglo kau ni teruk ti le, pihak kau dua buah zire pihak so teruk ti la le. Hallelujah, ayah ayah ha, sai pure so apa empau zire, pihak tu kini ni amari tu bawa bau la le. Eh macam ni, ten pihak yang ni amau tu bawa bau cila, alu alu ba, alu dek kamar le, cunglo malu ne. Payah aku poti boleh jual lupa, amen. Anak mana tu je? Nampaknya lalu lalu dia kah ma bapu pelalai suruh.
ကျမတို့ရဲ့အသက်တာဟာလေဖခင်သခင်အလိုရှိတဲ့နေရာကိုဖခင်ပို့ပေးဖို့ရန်အတွက်ဖြစ်လာတယ်။ဥပမာဆိုတာဆိုဖခင်ကယောသက်ကိုအလိုလုပ်ခိုင်းတယ်။အဲဒီလိုပြောကျွန်းအနေနဲ့ယောသက်အယောင်စားခံရတယ်။မိစေသိလား။ယောသက်ဟာကျွန်းအနေနဲ့ယောင်စားခြင်းခံရပြီမဲ့ကျွန်းစိတ်ထဲနဲ့လုတ်ခဲ့တာမဟုတ်ဘူးဖြစ်တယ်။ Never. Even though he is in the Potiphar house, no, Potiphar ye aima tu nebe mele, tu ha chon de yao lo alo mlo bu, ain ye te ken lo alo lo. That's how now so ma Potiphar ta ain long tu le teo alaya, phe de. Palo is a tu ha te ken lo miyo ve alo lo da, phe de. Eri alo te ka ni tu ha ten yu le. Eri alo te ka ni tu pinya shibo yen tu ha ten yu le. Me shu te alo lo le ka pinya ya le. Ten yu ba? A chori alo biyao me lo da, phe de ba ha ma te. အလုပ်ထဲကနေမမသူတိုးတက်အောင်လည်းမလုပ်ဘူးနော်အချိန်တန်ကလာကဘလောက်ရမယ်အဲ့ဒါပဲစိတ်ဝင်စားကျွန်တော်ကစိတ်ဝင်စားအဲ့လိုမျိုးမလုပ်ရအလုပ်ကတန်ဖိုးထားရမယ်ဒါပေမဲ့အလုပ်ကသင်ကိုဖျားသင်ပေးချင်တာသင်ပေးလို့ရတဲ့နေရာဖြစ်ဟုတ်လားမဟုတ်ဘဲနဲ့အလုပ်ကသင်ရဲ့တခင်ဖြစ်သွားရင်တော့အဲ့ဒါသွားပြီပဲအဲ့သူကသင်ယူတဲ့အင်ကိုစီမံခန့်ခွဲတဲ့ဘုသူသင်ယူတဲ့အဲ့မှာသူက
ပြောရခါသူမလုပ်ဘူးတကယ်တော့လောကရဲ့စနစ်တမ်မှာဘောက်တောက်လုပ်ထားတဲ့လူတယောက်ဥညွတ်ထားတဲ့လူတယောက်ဆိုသူအိမ်မိမနဲ့အိတ်လိုက်ဖို့ဝင်လေးမှာမဟုတ်ဘူးဘာကြောင့်လဲဆိုရင်လောကမှာအဲ့လိုပဲဖြစ်တယ်ပတ်စံရဘူးဘာမစိုးပေးဆက်ရခန္ဓာကိုယ်တော်မှလူတွေဟာရောင်းစားကြတယ်အရှက်တွေတိတ်ခါတွေအားလုံးကိုပေးဆက်ကြတယ်ပတ်စံရဘူးဘာမစိုးလုပ်တဲ့လူတွေကဒါပေမဲ့ယောသရဲ့စနစ်မိုင်
ဘာလို့လဲဆိုတော့အဲ့ဒီမိမရဲ့သူ့အသွေးဆောင်လေးညာနောက်သူလိုက်ဘူးညင်းဆန်ပြီးထွက်ပြေးတယ်အမေအဲ့ဒီလူကတော့ချုံနောင်ပြီးတော့ထောင်ချတယ်ဒါပေမဲ့ထောင်ထဲမှာလည်းသူဟာသခင်လိုပဲသူဟာအသက်ရှင်တယ်ထောင်ထဲမှာအလုပ်လုပ်တယ်သူဒါပေမဲ့ထောင်မူးရင်းစီကနေပြီးသူတင့်ယူတယ်လူတွေမျက်နှာဘလို့အကဲခတ်ရလေ တော်နေမှာအလုပ်လုပ်တယ်သူဒါပေမဲ့ထောင်မူးရင်းစီကနေပြီးသူတင့်ယူတယ်လူတွေမျက်နှာဘလို့အကဲခတ်ရလေနော်ဒီလိုမျိုးအားငယ်နေတဲ့လူတွေကိုဘလို့ဖေးမရလေအိမ်မရဲ့အနက်ကိုဖျားသခင်စီကနေပြန်တက်တဲ့စုကျေးစုနဲ့လူတွေအမှုတော်ဆောင်လေဆိုတာတွေ့ရတယ်အဲ့ဒီအိမ်မအနက်အဖြစ်တနေ့ကြတော့သူဟာနန်းတော်လေးကိုဝင်ဖို့ရန်အတွက်ဖြစ်လာတယ်ကြည့်ပါကြည့်ပါအဲ့တော့အလုပ်ဟာဖျားသခင်ပို့ခြ
အဲ့တော့ကျမတို့လုပ်တဲ့အခါမှာဖျားပေးတဲ့ assignment တစ်ခုကဲ့သို့မြင်ပြီးလုပ်ရမှာ။ဒါကြောင့်ပေါ်လို့ကပြောရဲစမ်းစာတွေမှာဘာပြောလဲဆိုတင်းတို့ဟာတဲ့လုတ်ဆောင်လီရရမှာမြေကြီးကသခင်လုတ်ခိုင်းလို့လုတ်တဲ့အနေနဲ့မလုတ်နဲ့တဲ့။ကောင်းခင်ကသခင်တနည်းအားဖြင့်ပြောရမယ်ဆိုဖျားသခင်အတွက်လုတ်တယ်ဆိုတဲ့နှလုံးသားနဲ့လုတ်ရ။ဘယ်အလုတ်ပဲဖြစ်ဖြစ်ဖျားကြောင့်မှလုတ်မှာမဟုတ်ဘူး။တင်းရဲ့အပြင်ကအလုတ်ကိုလည်းဖျားအတွက်ငါလုတ်တယ်ဆိုတဲ့နှလုံးသားနဲ့လုတ်ရ။တဲ့တထေးကိုတော့သင်ကြိုက်ပါမဟုတ်ဖဲဖြစ်ခြင်းမှဖြစ်မယ်ဒါပေမဲ့ငါဖျားတော့လို့တာကျမတို့အားလုံးရဲ့နှလုံးသားဖျားသခင်ဖြစ်ရမယ်ကျမတို့အလုတ်ရဲ့ဂျွန်မဟုတ်ဘူးကျမတို့ဖျားရဲ့ဂျွန်လေးဖြစ်တယ်ဖျားလုတ်ခိုင်းတဲ့အရာကိုကျမတို့ကလုတ်နေတာဖျားပို့ခြင်းတဲ့နေရာကိုရောက်ဖို့ရန်အတွက်လုတ်နေတာဖြစ်တယ်အဲ့နှလုံးသားနဲ့ရောတက်လုတ်ခဲ့တဲ့အခါနန်းတော်ရဲ့ရောက်သွားတယ်နန်းတော်ရဲ့မှာလည်းအဲ့ဒီနှလုံးသားနဲ့ပဲသူလုတ်ဆဲပဲဖြစ်တယ်ဖျားခင်ခိုင်းနေနောက်ဆုံးသူဟာဘာဖြစ်ဖို့ဖြစ်လာလဲသိလားအစာခေါင်းပါခြင်းဆိုရယ်ရန်သူမာနဲ့ရဝါမျိုးခြင်းအထဲမှာလူတွေကိုကေတင်တဲ့လူဖြစ်လာတယ်ဣသရေလလူတွေကိုကေတင်တဲ့လူဖြစ်လာတယ်တကယ်တော့ဣသရေလလူတွေအစာခေါင်းပါပြီးသေတော့မှမကြခင်မှာတကယ်သေးမှာယောသဒာနေနေရာကိုမရောက်ခဲ့ဘူးဆိုရယ်ယောသဒာအလုံးမှာသေယူမှုမရှိဘူးဖျားကိုနေရာမပေးဘူးအေဂုရုမှာပဲအေဂုရုအကျင့်အေဂုရုပုံစံအေဂုရုစိတ်ကူးနဲ့တွားခဲ့မယ်ဆိုကေတင်တဲ့လူဖြစ်လာမှာမဟုတ်ဘူးဟိုမှာဣသရေလလူတွေကိုမျိုးဆက်ပြတ်ကုန်လိမ့်မယ်အဲ့တော့သူဟာဣသရေလလူတွေကေတင်တဲ့လူဖြစ်လာတဲ့အေဂုရုနိုင်ငံကေတင်တဲ့ကဘာတစ်ခုလုံးကေတင်ယေရှုခရစ်တော်ကေတော့ယေရှုကလောကကြီးတစ်ခုလုံးကေတင်တယ်လို့ပဲတကယ်တော့ယောသက်ကယေရှုရဲ့ prophecy ဖြစ်တယ်သူဟာယေရှုကေတော့ဓမ္မဟောင်းရဲ့ prophecy ဖြစ်တယ်ယေရှုကေတော့သူဟာအသက်ရှင်ခဲ့လူတွေအားလုံးကိုကေတင်တဲ့လူတယောက်ဖြစ်လာတယ်ကြည့်ပါအဲ့ဒါဖရာသခင်ရဲ့ပေးတဲ့အလုပ်ဖြစ်တယ်ဖရာရဲ့ရည်ရွယ်ချက်ရှိတယ်ကျမတို့အားလုံးမှာဖရာသခင်ထားတဲ့ရည်ရွယ်ချက်ရှိတယ်တယောက်မှမဖရာသခင်ကရည်ရွယ်ချက်မရှိရလို့ဆိုတယောက်မှမရှိဘူးအာမင်ပြောပါငါအပေါ်မှာဖရာသခင်ရည်ရွယ်ချက်ရှိတယ်အဲ့
အလိုတော်ရှိတယ်ဟာလေလုယကျွန်မတို့အားလုံးမြေကြီးမှာအသက်ရှင်နေဖခင်ရဲ့အလိုတော်ရည်ရွယ်ချက်အကြံစီယူပါယုံစားရှိအဲ့ကျွန်မတို့အလုတ်လုတာကပတ်စံရဖို့အတွက်လုတာဖြစ်ရကျွန်မတို့အလုတ်လုတာကထမင်းစားရဖို့ဘိုက်ပြေဖို့အိမ်လေးရှိဖို့ပဲမဖြစ်ရအဲ့ဒီ mindset နဲ့ကျွန်မတို့တွိုင်းကျွန်မတို့ကဘီလိုပဲဖြစ်တယ် down မှာပဲရှိရအယဉ်နိုင်ကြတယ်ဖခင်သားသမီးကိုဖခင်က superior ဖြစ်စေချင်တယ်အောင်မြင်တဲ့သူဖြစ်ချင်အထက်မှာဖခင်ဖြစ်စေချင်ကျွန်မတို့ mindset ကအရင်ဆုံး shift လုပ်ရမယ်ပြောင်းရမယ်ပြောပါငါ့ရဲ့ mindset ကအရင်ပြောင်းရမယ်အမေကျွန်မတို့အတွေးခေါ်ကဖခင်မြင်တယ်လို့မြင်ရမယ်ဖခင်တွေးလို့တွေးရအဲ့ကျွန်မတို့ mindset ပြောင်းပြီးကျွန်မတို့ကိုဖခင်ခေါ်တာလောကမှာသွားပြီးတော့မဆိုးမပို့လေရဖို့အတွက်ဘိုက်ပြေဖို့အတွက်စ조사ပြီးပင်မကြီးဆိုတော့အဲ့ဒါအာရုံဖခင်ကျိန်တဲ့အရာဖြစ်တယ်။သင်ပင်မကြီးဆိုတော့နှစ်ဖူးကချွေချိန်မှကြားတဲ့ဒီလိုရအဲ့ဒီလိုမျိုးပုံစံနဲ့အမင်္ဂလာပုံစံနဲ့အလုပ်လုပ်တာမဟုတ်ကျမတို့ကမင်္ဂလာရှိရလို့အနေနဲ့အလုပ်လုပ်တာဖြစ်မယ်။ယေရှုကျမတို့အမင်္ဂလာတွေကနေရွေးနှုတ်ခဲ့ပြီ။ကျမတို့ရဲ့အလုပ်လုပ်ခြင်းအဲ့ဒီတော့ဖခင်ဖခင်ကိုပို့သိဖို့ဖြစ်မယ်။ဖခင်တင်ပေးချင်တာတင်ပေးပြီးတော့ဖခင်ရဲ့အကျဉ်းစီတော်ပြည့်စုံလာဖို့ရန်အတွက်အလုပ်လုပ်ရမယ်။ဟာလေလုယာ။ဟာလေလုယာ။ကျမတကယ်ညှော်လင့်တယ်တနေ့မှာဖခင်ရဲ့ဘုန်းတော်ထင်ရှားစေတဲ့လူတွေယုံကြည်သူတွေဖြစ်လာလိမ့်မယ်လောကမှာအလုပ်လုပ်တဲ့အခါမှာတို့ကဖခင်ပေးတဲ့အကြံဉာဏ်သင်ယူတယ်ဖခင်ထားတဲ့နေရာမှာအကောင်းဆုံးသင်ယူတယ်အဲ့ဒီအခါမှာတို့လုပ်တဲ့အခါမှာအောင်မြင်တယ်ဖခင်ကောင်းချီးပေးတယ်ဆိုတဲ့လူတွေဖြစ်လာရမယ်ဟာလေလုယာမဟုတ်ဘဲနဲ့နော်ခရစ်ယာန်တွေလားဗာအလုပ်လုပ်ရင်လည်းနော်ဘာမှစိတ်မဝင်စားဘူးဘာမှလည်းမသင်ယူဘူးတိုးတက်မှုလည်းမရှိအဲ့လိုမျိုးလူတွေမဖြစ်ရဒါမဲ့ကျမတို့ကလောကရဲ့ system ကို bound down လို့တာမဟုတ်ဖရားသခင်ကိုဥညွတ်တဲ့လူတွေဖြစ်တယ် hallelujah အဲ့ဒီတောလျာကျမ်းခန်းကြီး7ဟာအရာကိုပြောထားတာဖြစ်တယ်နံပါတ်1အနေနဲ့ဖရားကပြောတယ်သူတို့ကိုတိတ်ချမှားတယ်သင်တို့ဟာချက်တော့နဲ့ရေလောင်းရမှာမဟုတ်ဘူးကောင်းခင်ကယွာတဲ့မိုးနဲ့တွားရမှာဖြစ်တယ်ဖရားကိုယ်တိုင်ကောင်းချီးပေးမယ်မဖြစ်နိုင်တဲ့အရာတွေနမိတ်လက္ခဏာနဲ့သင်ရဲ့အသက်တာမှာခံစားလာမယ်ပြောပါဦးငါ့ရဲ့အလုပ်ထဲမှာငါမျက်နှာသာရှိတယ်ဖခင်ကောင်းဉာဏ်ပညာပေးမယ်ဖခင်ကောင်းအောင်မြင်ခြင်းပေးမယ်တိုးပွားခြင်းပေးမယ်ကျမ်းစာမှာဒီလို record လုပ်ထားတယ်ရောသက်လုပ်လေရရမှာအောင်မြင်တယ်အဲ့ဒါဘာလဲမျက်နှာသာအာမင်ဖခင်ကသင်လုပ်လေရရမှာအောင်မြင်ရတဲ့ခွင့်ဆိုရဲမျက်နှာသာကိုပေးမယ်သင်ထိလိုက်ထိလိုက်တဲ့အရာတွေတိုးပွားလာလိမ့်မယ်သင်လုပ်တဲ့အရာတွေနဲ့ကောင်းချီးရှိလိမ့်မယ်အဲ့ဒါဘာလဲကောင်းငင်မိုးရွာတာကောင်းငင်မိုးရွာပြောပါငါ့ပုံမှာကောင်းငင်မိုးရွာမယ် hallelujah အာမင်ဟုတ်ပြီအဲ့တော့ကျမတို့နောက်ဆင့်သွားရအောင်နောက်ထပ် system တစ်ခုကိုကျမပြောချင်တယ်အခန်းကြီး7အငယ်4ကနေ6ဖြစ်တယ်အခန်းကြီး7တွေ့ပြီလားတွေ့ပြီဆိုရင်ကျမနဲ့အတူဖတ်ရအောင်သူတို့ပြုတ်တကယ်တော့တင်းတို့ဒီငါတင်းတို့ဘုရားခင်သာရဘုရားအာမပြုတ်ရပဲတင်းတို့ဘုရားခင်သာရဘုရားဒီတင်းတို့အမျိုးနယ်ရှိသမျှကိုနာမတော်တည်စေရဖို့ရွေးကောက်တော်မူသောအရက်ဒီဟုသောကျင်းမွတ်တော်မူရာအရက်ကိုရှာ၍လာရကြမည်ထို့သောတင်တို့သည်မိရှုရရဲ့အဆရှိသောရစ်များဆေဘိုးတို့ဖို့ပူဇော်သက်ကချီးမြောက်ရာပူဇော်သက်ကသစ္စာဂတိများနှင့်စိုင်သောပူဇော်သက်ကအလိုလိုပြုသောပူဇော်သက်ကမှစပြီးတုံးနွားတွင်အူဖွာသောသားငယ်တို့ကိုဆောင်ခဲ့ရကြမည်။ Okay အဲ့တော့ဒီမှာဗာမြန်လဲဆိုတော့နောက်ထပ်ပြည်တစ်ခုကြောင်းဖခင်ပြောတယ်။အဲ့ဒါကတော့ခါနန်ဖြစ်တယ်။ဖခင်ထပ်ပြီးတော့မှားတယ်။ခါနန်ပြည်ကိုရောက်ရင်လေသတိထားပါငါကပဲမင်းတို့အတွက်ကောင်းငင်ကမိုးရွာစီမှာဖြစ်တယ်။ဖခင်သေးချမ်းမာတယ်။ငါကပဲကောင်းငင်ကမိုးရွာစီပဲ။ပြောပါဦးဖခင်ခင်ကပဲကောင်းငင်ကမိုးရွာစီမယ်။ဘာလို့ဖခင်ဒါကိုသေချမ်းမာလဲသိလား။အဲ့ဒီခါနန်ပြည်ရကြတော့ဘာပြဿနာရှိလဲဆိုတော့သူတို့ကဘာလဖခင်ကိုကူးကွယ်တဲ့နိုင်ငံဖြစ်တယ်။ဘာလကတကယ်တမ်းပြောမယ်ဆိုတော့ယာတိဥဒုရဲ့ဖခင်ဖြစ်တယ်။နော်။အဲကြောင့်မလို့သူတို့ဟာနော်ဒီပြောရမယ်ဆိုရင်မိုးခေါင်နေဆိုရင်ဘာလဖျားကိုသူတို့ကသားသမီးတွေကိုရစ်ပူဇော်ရတယ်ဘာလကိုရစ်ပူဇော်မှာပဲဘာလကသူတို့ပြန်ပြီးတော့မိုးရွာစေတယ်အဲအဲ့လိုမျိုးသူတို့ကယုံကြည်ရဒါသူတို့ရဲ့ကိုးကွယ်တဲ့အရာโอเคအဲသူတို့ကဘာလကိုကိုးကွယ်အဲဖျားကပြောတယ်မင်းတို့ကိုခါနန်ပြည်ရောက်ရင်ခါနန်ပြည်ရဲ့လူတွေကဘာလကိုရစ်ပူဇော်ကြလိမ့်မယ်မင်းတို့တွေးကြလိမ့်မယ်အဲ့ဒီခါမှာအားမကြနဲ့သူတို့လိုမျိုးမိုးခေါ်မှမိုးရွာတာမဟုတ်ဘူးငါသာရဖျားကသင်တို့အတွက်မိုးရွာစေမှာဖြစ်တယ်။သေချာမာရဘုရားကဘာလာရွာစေမှာမဟုတ်ဘူး။ဘာလာလိုမျိုးလေးရစ်မပူဇော်နဲ့။အဲ့တော့ဘာလဲ။ဘာလာရဲ့ဒီလှုပ်ဆောင်မှုကြောင့်ခါနန်ရဲ့ system ကကြတော့ဘာလဲဆိုတော့ကောင်းကြီးရဖို့ရန်အတွက်လုပ်မယ်။ဘုရားသခင်နီလန်းနဲ့မဟုတ်ဘူး။ကျန်တဲ့နီလန်းလောကရဲ့နီလန်းနဲ့ကောင်းကြီးရဖို့ရန်အတွက်လုပ်တယ်။မိတ်ဆွေမြင်ဘူးလားလူအချို့တွေတဇုံတစ်ခုရဖို့ရန်အတွက်
အရန်ကြိုးစားတယ်အရန်ကြိုးစားတယ်ဒါပေမဲ့ဖယားနီးလည်းမဟုတ်တဇုံတခုဖြစ်လာဖို့ရန်အတွက်အရန်ဖိုးခါတွေပေးတယ်ကြိုးစားတယ်ခန္ဓာတရားလူတွေဆိုသူတို့သားသမီးတွေဦးတော်ပေးပလိုက်တာတခါတည်းအရန်ကြိုးစားတယ်ဒါပေမဲ့ဖယားနီးလည်းမဟုတ်ဘူးအချို့လူတွေဟာအဲ့လိုမျိုးသွားကြတယ်ကျွန်မမြင်ရမြင်ဖူးတယ်အချို့မိန်းကလေးတွေအာကိုရရှာတယ်တဲ့ဒါလို့လေယောက်ျားယူယောက်ျားယူတာပြဿနာမဟုတ်ဘူးเนาะအိမ်အောင်ပြုတ်လို့ရတယ်လူဟာဖခင်တခင်ပြောပြီးသားတယောက်တည်းမနေကောင်းဘူးတဲ့เนาะအဲဒါကြောင့်မလို့ဖခင်ကအာရနဲ့အေဝါစုံဖက်ပေးတယ်ဒါ biblical ဖြစ်တယ်ကျမ်းစာနဲ့ညီတယ်ဒါပေမဲ့အာကိုရရှာတဲ့ခါယောက်ျားယူရမှာတော့မဟုတ်ဘူးဖြစ်တယ်ကျမ်းစာမှာအာကိုရရှာလို့ယောက်ျားယူပါလို့မပြောထားဘူးဟုတ်လားအဲ့တော့လူကဘာလဲသဘောကအစင်ပြေဖို့အတွက်ဖះနီလန်းနေဖះယူစေခြင်းနဲ့ယောက်ျားလားဆိုရလေသူတို့မစင်စားတော့ဟိုမှာအရက်တွေတောက်မူယူဒါပေမဲ့သူမြင်တာငါသူနဲ့သူ့အိမ်မှာငါကတ်နေလို့ရတယ်ဘာလို့ဆိုမလေးရှားမှာဆိုအိမ်နေရန်ရှားတယ်လေနော်မလေးရှားမှာအိမ်ရှားတဲ့အတွက်ဘာဖြစ်လဲအိမ်လခတက်တာခြင်းနဲ့စားစရိတ်တက်တာခြင်းနဲ့အတွက်ယောက်ျားယူလိုက်တဲ့လူတွေအများကြီးရှိရဲ့ဆရာမဒိတ်စော်နေပြီလားဘသူမှဒိတ်နော်ကျွန်မကဆောင်းမပြုတ်ဒိတ်ပဲပြောတာဖြစ်တယ်အာမင်မိတ်ဆွေပြောပြခြင်းလေအချို့လူတွေအဲ့လိုရှိရမိတ်ဆွေတော့လို့မဟုတ်တော့ပါဘူးကျွန်မသိပါတယ်အမေဒီမှာကြည့်ရှုနေတဲ့လူတွေကတော့ဟလာအဲ့လိုမျိုးတော့မဟုတ်ဘူးလို့ကျွန်မထင်တယ်ဒါပေမဲ့လူကအရန်ကြိုးစားတယ်သူတို့ဘဝတစ်ခုလုံးပေးတယ်ဟာအချို့လူတွေလည်းကျွန်မမြင်ဘူးတဲ့နိုင်ငံတနိုင်ငံအောင်သွားခြင်းလို့ယောက်ျားယူလိုက်တဲ့လူရှိတယ်မိန်းမယူလိုက်တဲ့လူရှိတယ်ကျွန်မမလေးရှားမှာလာတဲ့အခါကျွန်မဒီဟွာလေပြန်ပြီးတော့ passport လုပ်တဲ့အခါမလေးရှားကဘလို့မှ visa မရောက်ဟာကျမအရင်ခက်လွန်းလွန်းချုပ်သေးကြတယ်နော်လေစိတ်မှာအိတ်ရတဲ့အချိန်တွေလည်းရှိတယ်အဲ့တော့ကျမဟိုမလေးရှားနိုင်ငံသားတွေကဘာအကြံပေးလဲဆိုတော့လေဆရာကတဲ့မလေးရှားနိုင်ငံသားတယောက်ယူလိုက်ပါလားတဲ့အဲ့ဆိုရင်ဗီဇာရသွားပြီတဲ့မလေးရှားမှာနေလို့ရတယ်ဟာသူပြောတဲ့အကြံတော့သိကောင်းတယ်လို့ပဲလူအနေနဲ့စဉ်းစားရင်ဘာဖြစ်လဲဆိုကျမလည်းအချုပ်တွေပါတွားစရာမလိုတော့ဘူးလေနော်ခဏခဏလာတိုင်းလာတိုင်းမှာစိတ်ပူနေရတယ်ဆိုတော့ဒါမဲ့မိတ်ဆွေအဲ့ဖះလို့တော့မဟုတ်ဘူးဖြစ်တယ်ဖះနီးလည်းမဟုတ်လူတွေကအလွယ်ရဖို့အတွက်ဖះနီးလည်းမဟုတ်တာကိုလိုက်ကြတယ်။ကျမပြောမယ်ကောင်းကြီးရဖို့အလွနော်ကျမတို့အစင်ပြေဖို့အတွက်ဖះနီးလည်းမဟုတ်တာဘယ်တော့မှမလိုက်နဲ့။တခုခုလုပ်မယ်ဆိုအရင်စဉ်းစားမှာကဖះအလိုတော်လားဒါ။ဒါကငါအစင်ပြေဖို့ငါစဉ်းစားတဲ့အရာလားဖះလုတ်ခိုင်းတဲ့အရာလား။ကျမပြန်ပြီးစဉ်းစားတော့ငါဖះကဒီလူတယောက်ထက်တော့မှတကောမကြီးတော့ဘူးလား။ဒီလူငါမိခိုမပဲငါကဖះအလိုရှိရဲ့အရာလုံနိုင်ပါလားဖះခင်နေကျွန်မမနှိုးစော်ဘူးဖြစ်တယ်အဲ့လိုလုံဖို့အတွက်အဲ့လိုကျွန်မမလုံခဲ့ဖះလည်းသူ့နီလန်းနဲ့သူကျွန်မကိုထောက်ပံ့ပေးလာတယ်ဟာလေလုယဟာလေလုယဖះမှနီလန်းရှိရဲ့ဒါပေမဲ့လူကလေအလွယ်လိုက်ရှာဘယ်နီလန်းနဲ့အစဉ်ပြေမလဲဘယ်နီလန်းလုံရင်ကောင်းမလဲလိုက်ရှာဖះနီလန်းလေးပါလေရှာပါလားအပေးခြင်းအမေဖယားနီလန်းလေးပါလေရှာပါလားလောကသားတွေလို့တလို့လိုက်မလို့နဲ့လောကသားတွေကအာကိုမရှိတဲ့အတွက်ဟိုယောက်ျားရှာတယ်မိန်းမရှာတယ်ဟိုယောက်ျားလေးလည်းမိန်းမရှာတဲ့လူရှိပါတယ်ကျွန်မတွေ့ဘူးတယ်အချို့လူတွေကဟာသူတို့ကသူတို့တော့မနေနိုင်တဲ့အခါမှာဘာဖြစ်လဲတယောက်ယောက်ကိုမှုခိုးလိုက်တယ်အဲ့လုံးဝမကောင်းဘူးဖြစ်တယ်ဖယားတကယ်အဲ့လိုမျိုး ethic နဲ့ကျွန်မတို့ကိုမတွားစေချင်အဲ့လိုစိတ်ဓာတ်နဲ့အသက်မရှင်စေချင် hallelujah ဖယားကမိတ်ဆွေကိုသူ့အပေါ်မှာယုံကြည်ကိုးစားစေချင်တာတဲ့ယောက်ျားတယောက်ယူပြီးသူ့မိခိုးအားကိုးပြီးမှသင်မိခိုးအားကိုးလို့မရတဲ့လူဖြစ်နေတယ်ဆိုဘယ်နဲ့လုံးမလို့အဲ့မှာကွိုင်တက်တော့တာပဲငါနဲ့ကိုအားကိုးပြီးယူခဲ့တာဆိုပြီးတော့နော်အကြီးကျယ်တွေဖြစ်ကြတော့တာသင်စားရီကသူ့အားကိုးပြီးယူတာမဖြစ်တဲ့ဘုရားကိုပဲသင်အားကိုးရမှာဖြစ်တယ်အဲ့တော့ကျမတို့အမျိုးသမီးသင်တန်းမှာဆိုရင်ကျမတို့ခေါင်းဆောင်ဆရာဆရာမတွေကအမြဲတမ်းပြောတယ်ယောက်ျားတွေကိုသင်တို့မိခိုးရမှာမဟုတ်ဘူးထောက်ပံ့ရမှာချမ်းသာမှာပြောပြသားထောက်ပံ့မှာအချင်းချင်းထောက်ပံ့မှုပဲယူရမှာမိခိုပြီးတော့တယောက်နဲ့တယောက်ဒုက္ခလိုက်ပေးဖို့အတွက်မဟုတ်ရအောင်အာမင်အကျွန်မရဲ့ system ကိုပြောတာဒါကဘာ system လဲခါနန်ရဲ့ system အားကိုးရပဲအားကိုးရမှားရင်ပြဿနာရှိတယ်မိခိုတဲ့နေရာခိုလုံတဲ့နေရာမှားရင်ပြဿနာရှိတယ်အချို့လူတွေနော်ကိုအထဲမှာခံစားချက်တွေမကောင်းလို့ခံစားချက်တွေမကောင်းလို့ဆိုပြီးတော့မှုခိုတာတခြားဟာဖြစ်သွားတယ်။ဘုရားသခင်ကျမတို့ခံစားချက်နဲ့မတော်ခိုင်းပါဘူး။ဘုရားမျက်မှောက်တော့ဘာပြလဲ။ဘာလန်းပြလဲ။အဲ့ဒီအတိုင်းလုပ်ရပါဖြစ်တယ်။အာမင်။ဒါကြောင့်ဘုရားခုနကကျမတို့ဖတ်ခဲ့တယ်။တရားသူနော်ဒီငွေတရားဟောကြံခန်းကြီး7အငွေ
ဖျားကိုချစ်တယ်ချစ်ချင်းမင်းလေးရနေချောက်မှာဖျားဘာပြောလဲဆိုသူတို့ပြုတ်တဲ့ကဲတော့တင်းတို့ဒီတင်းတို့ဖျားခင်သာရဖျားအာမပြုတ်ရပဲသူတို့လောက်တယ်လို့မလုံးနဲ့ကျမနဲ့တို့ဝင်ခံရအောင်လောကသားတွေလောက်တယ်လို့ငါမလုံးလောကသားတွေဘာလောက်အာကိုတယ်လို့ငါအာမကို လောကသားရဲ့ဘေးစနစ်တမ်းတွေကိုအားကိုးနေလေဘယ်လိုလူတွေကိုအားကိုးနေလေဘေးနေရာမှာသူတို့ရဲ့စိတ်ဖြောဖြေရအောင်ရှာနေလေအဲ့ဒါကိုလိုက်မရှာနဲ့အဲ့ဒီလူတွေပုံစံတိုင်းမတွားနဲ့ဖခင်လုံးဝအလိုမရှိဘူးဖြစ်တယ်အဲ့ဒါကကျမတို့ရဲ့ ကျမတို့ဘေးကိုပဲလာရမယ်ဖခင်ဘာပြောလဲဆိုရင်သင်တို့အမျိုးအနွယ်ရှိသမျှတို့တွေနာမတော်ကိုတီစီရာဖို့ရွေးကောက်တော်မူသောအရက်ဒီဟုသောကျင်းဝတ်တော်မူရာအရက်ကိုရှာ၍လာကြကြဘေးကိုလာမယ်လေဖခင်ကကျင်းဝတ်တဲ့အရက်ကိုလာရမယ်ကျမတို့ရဲ့အလောက်ကဘေးကိုလာမယ်ပြဿနာကြုံရအခက်ခဲကြုံရအစင်မပြေမိုးမယွိုင်ဒုက္ခရောက်ဘေးကိုလာမယ်ဒါမှမဟုတ်ဖခင်ကျင်းဝတ်တဲ့အရက်ကိုလာမယ်တပည့်မျက်
တယ်နောက်တစ်ခါရွေးကောက်တော်မူသောအရာဖခင်ရွေးကောက်တယ်ဆိုရင်အရာကဘာလဲသိလား authority ရှိတဲ့အရာဖခင်ရဲ့အခွင့်အာဏာရှိတဲ့အရာဘာမဆိုပြစ်နိုင်တဲ့အရာဘိတ်သိမ့်ခြင်းရှိတဲ့နေရာ hallelujah ကောင်းကြီးရှိတဲ့နေရာအခွင့်အာဏာရှိတဲ့နေရာအောင်မြင်ခြင်းရှိတဲ့နေရာအဲ့နေရာဘယ်နေရာလဲဖခင်ရဲ့မျက်မှောက်တော်ကျင်းဝတ်တဲ့အရာဖြစ်တယ်ဟိုလောကသားတွေစီမှာမဟုတ်ဘူးဟိုလူဒီလူစီမှာမဟုတ်ဘူးဟို system ဒီ system စီမှာမဟုတ်ဘူးဟိုရုပ်ရှင်ဒီရုပ်ရှင်စီမှာမဟုတ်ဘူးဟို game ဒီ game စီမှာမဟုတ်ဘူးဟိုမိမဒီယောက်ျားစီမှာမဟုတ်ဘူးဖြစ်တယ်ဘုရားသခင်စီမှာပဲရှိတယ်တင့်ရဲ့အဖြေကအဖေကပြောအဲ့ခါနန်လေးလုတ်တယ်လို့သွားမလုံနဲ့မင်းတို့ငါတေချာမာတယ်နော်သူတို့လုတ်တယ်လို့မလုံနဲ့မိုးမယွာလို့ဆိုဘာလာစီသွားဖို့မစင်စားဒါမဲ့လည်းသွားခဲ့ကြတယ်အဖွဲတွေတန်းစီဘာလာတော့ရစ်ပူစောသူတို့သူများလောက်တာမြင်တော့သူတို့အားကြတယ်ဒီမှာပြောမယ်သူများလောက်တာမြင်လိုက်အားမကြနဲ့သူများအသင်ကိုအားကြရမှာဖြစ်တယ်ပြောပေါ့သူများလောက်တာမြင်တိုင်းကအားကြမှာမဟုတ်ဘူးသူများငါ့ကိုအားကြရမှာဖြစ်တယ်ဟာလေလုယာအာမင်သူတို့လောက်တာ this sounds so good သူတို့လောက်တာသိဟုတ်တယ်လို့လို့ပဲဒါပေမဲ့ don't go မသွားနဲ့အဲ့ဒီနေရာမှာဟိုမှာဖရာအတူဖရာအတူဘာလာဖရာခေါ်တယ်မှာကြားတာမဟုတ်ဘူးတနေ့မှာနော်တခါတည်းเอลียาอย่าเมนไปไล่3เนี่ย6ละตะลงมุ้มไม่อ่ะเนี่ยลงไม่อยู่อ่ะတော့ဘာလာဖျားပဲခေါ်ခေါ်ဘာဖျားခေါ်ခေါ်ဘာမလုပ်တော့သူတို့ကပြောလိုက်တယ်ဘာလာဖျားเอลียาကြောင့်ငါတို့စိတ်ဆိုးသွားပြီတဲ့ဟာသူတို့ဖျားလည်းစိတ်ကောက်တတ်တာပဲလားကျွန်တော်တို့တကယ်ရည်ရလောကရဲ့ system ညာဟာတာပဲဖြစ်တယ် consistent မဖြစ်ဖျားခင်ကတော့တစ္ဆာတော့အမြဲတမ်းတည်တာဖြစ်တယ်အာမင်အာမင်ဖျားခင်တစ္ဆာတော့အစမြဲတည်တယ်အဲ့တော့သူတို့တွားပြီးတော့မှားယွင်းတယ်ဘုရားကံတေချာမှားတယ်သူတို့နောက်တစ်ခုဘုရားကံမှားတဲ့အရာကလည်းเนาะကျမတို့အငယ်၈ကနေ၁၁မှာဖြစ်တယ်ဒါလည်းအတူတူပဲဒါပေမဲ့ဖတ်စေခြင်းနဲ့ဒီမှာကျမအရင်ကောင်းတဲ့ point လေးတစ်ခုပြခြင်းတာဖြစ်တယ်အငယ်၈ကနေ၁၁မှာယခုကာလဤအရက်၌ပြုတ်တဲ့ကဲ့သို့ထိုအရက်၌လူတိုင်းကိုညံကိုလိုက်၍မပြုတ်ရယခုကာလဆိုဘေးကာလပြောရဲဆိုတောထဲမှာရှိရဲ့ချင်းယခုကာလဆိုသူတို့တောထဲမှာဒါတရားဟွက်ရကျန်းကခါနံပြည်ထဲမရောက်သေးဘူးလေယခုကာလဆိုတောထဲမှာတော်ရမိုက်ဖွေဘာလို့လဲမှတ်မိလားတို့ညံအတိုင်းအလုပ်လုပ်တယ်လေတို့ညံအတိုင်းအာဘုရားတကယ်ငါတို့ဘောမကောင်းကြောက်တဲ့ဘုရားတကယ်ရေထွက်စီမယ်ဆိုလဲမယုံဘူးကောင်းငယ်မာနမုတ်ချပေးတာလေတို့ကမကြိုက်ဘူးတို့ကအမြဲတမ်းဖျောက်ပုံကန်တယ်ကိုညံနဲ့ပဲစဉ်းစားတယ်ဘုရားတကယ်မကောင်းပြောတယ်ဘုရားတကယ်ကိုပုံကန်တယ်စိတ်ဆိုးစီတဲ့အမျိုးတွေဖြစ်တယ်ဘုရားပြောတယ်ဟိုရောက်ရင်အဲ့လိုလုပ်လို့မရတော့ဘူးနော်ကြိုမာလိုက်တယ်မင်းတို့ရဲ့ကိုညံနဲ့လိုက်ပြီးတော့မပြုတ်နဲ့ငါသင်တို့ကိုလမ်းပြမယ်ငါစကားကိုနားထောင်ဖေကကျမတို့ကလေးတွေမိဘအိမ်မှာအပြစ်မထွက်ခင်တည်းတေချာမှားတယ်လေလူရှိကြရင်အချက်မခွင်းနဲ့နော်လူရှိကြရင်တောင်းမစားနဲ့စသဖြင့်မိဘတွေကလေးတွေကြုံမာတယ်လို့ပဲဖေကကတိုးထဲမှာတွေကဖွဲ့တွေကြုံမာထားတယ်ဟိုရောက်ရင်ကိုညံနဲ့ကိုမလုံးနဲ့နော်ငါပြောတဲ့အတိုင်းလုပ်ဖေကပြောတယ်ဘာဖြစ်လို့လဲကျမတို့ညံလှေစားတတ်တယ်ကျမတို့ညံကအားနေတတ်တယ်ကျမတို့ညံကပေါင်နဲ့ချိန်မယ်ဆိုရင်တော့မနော်အရင်သေးငယ်တဲ့ညံလေးဖြစ်တဲ့ဒီအုံးနောက်ကလေးတေးသေးလေးဒါပေမဲ့ကျမတို့ဖခင်ကအဲ့ညံလေးနဲ့အရင်ဆရာပြန်လှုပ်ချင်တာဖခင်ကမသိပါဘူးဖခင်ကအဲ့တော့နားမလည်ဘူးလားဖခင်ကဒါလေးတော့မသိလားဖခင်ကပြောမိတ်ဆွေတင်တော့အားလုံးကမ္ဘာတစ်ခုလုံးမှာရှိရ7 billion people ရဲ့ညံနေအားလုံးပေါင်းလာငါညံကိုမမိသေးဘူးဖြစ်တယ်ဒါကြောင့်မလို့ blue တွေဘာမှပြဿနာတွေအားလုံးအမြင့်ပြအောင်မဖြေရှင်းနိုင်
ဖြည့်ရှင်းနိုင်လားအမြင့်ပြအောင်ပြဿနာတွေဘယ်သူမှမဖြည့်ရှင်းနိုင်ဘူးဖြစ်တယ်ဖျားဒီခင်မဲ့တတ်နိုင်တယ်ဒါပေမဲ့လူတွေကဖျားကိုအပြစ်တယ်အဖျားပြောတယ်ဟိုရောက်ရင်ကိုညံကိုအမေမပြုတ်တယ်ဒီနေ့မှာကျမတို့ဖျားခင်ပြောနေတယ်မိတ်ဆွေကျမတို့လောကကြီးမှာအသက်ရှင်နေခါကိုညံအမိပြုတ်ပြီးသွားလို့မရဘေးကိုသွားရမလဲဒီမှာလဲထပ်ပြီးပြောတယ်တင်းတို့ဘုရားခင်ထားရပြပေးတော်မူသောအမွေချင်းအမွေခါရချမ်းသာတဲ့သူတင်းတို့ဒီမဝင်ရကြသည်တင်းတို့ဒီယောရမိတစ်ဖက်သို့ကူ၍တင်းတို့အမွေခံရဖို့တင်းတို့ဘုရားခင်ထားရပြပေးတော်မူသောပြည်၌နေကြသောအခါယင်သူအပေါင်းတို့လက်မှတင်းတို့ကိုကယ်နှုတ်တော်မူသဖြင့်မြေဝတ်စွာနေကြသောအခါနာမတော်ကိုတည်စေရဖို့တင်းတို့ဘုရားခင်ထားရပြရွေးကောက်တော်မူသောအရက်ရှိရမည်ဘာလို့မလဲဖះကိုရွေးဖះရွေးကောက်တဲ့အရက်ခုနကတော့ကျွန်မပြောတဲ့တန့်ရှင်းရအရက်ဖះကျင်းဝတ်တဲ့အရက်ဖះရွေးချေတဲ့အရက်အဲ့ဒါပဲအရက်လေးဆိုရင်ယေရုရှလင်မြို့ကဖះကတနေ့မှာဗိမာန်တော်အတွက်သူရွေးချေလာတယ်တကယ်တော့အဲ့ဒါနောက်မှာအကြာကြီးနေမှာဒါဝိဒ်ခေတ်မှာဖះရွေးချေတော့ဖះကဂျိုတမီပရော့ဖက်ပြုတယ်ဟာလေလုယာဖះပြောတယ်အဲ့နေရာကိုပဲလာပါငါစီကိုပဲလာပါလောကသားတွေလိုမဖြစ်ရှင်းနဲ့ကိုညံကိုအမိပြုတ်ပြီးမဖြစ်ရှင်းနဲ့ကိုကောင်းမဲ့ထင်တိုင်းမလုံးနဲ့ငါစီကိုလာပါငါတင်တို့ကိုလမ်းပြမယ်မိတ်ဆွေဒီကာလမှာဖះခင်ဒီတင်ကိုလမ်းပြမှာဖြစ်တယ်ဒီကာလမှာဖះခင်မိတ်ဆွေဘာလုပ်ရမလဲဆိုတာပေါ်ပြမယ်ဖះရဲ့အတန်ကိုနားထောင်ပါဖះလမ်းပြတဲ့ရောက်လို့ပါနှုတ်ကပတ်တော်တိုင်းလို့ပါတင်ယူပါအလုပ်လုပ်တဲ့အခါဖះစီကနေတင်ယူပါဖះရဲ့အလိုတော်ကိုတင်ယူပါဟာလေလုယာအဲ့ဒီခါမှာဖះပြောတယ်ထိုအတို့ငါမာထားသမျှအတိုင်းသင်တို့မီးရှို့ရရေအဆရှိသောရစ်မြအဲ့ဒီနေရာမှာဖះဘာလုတ်ခိုင်းလဲဆိုသူ့ရစ်ပူစော်ခိုင်းတယ်မိစေတိလားသင်ခန်းစားချက်ကောင်းမှဖះကိုကိုရမှာမဟုတ်ဘူးသင်ညံတိုင်းကိုကိုရမှာမဟုတ်ဘူးဖះကင်ဒီကိုကိုခြင်းကိုခံထိုက်တဲ့အတွက်ကျမတို့ကကိုကိုတာဖြစ်တယ်ကျမကိုကိုခြင်းနဲ့ပတ်သက်ပြီးတစ်ခုလေးပြောပြချင်တယ်တကယ်တော့ဖះဟာကျမတို့ကိုကိုတာမလိုအပ်ပါဖះ omnipotent ဖြစ်တယ်အရာခတ်သိမ်းတတ်နိုင်တယ်သူ့မှာလိုအပ်တယ်ဆိုတာpercentage တစ်စီးတော့မရှိဘူးနည်းနည်းလေးတော့မရှိဘူး okay 0.00000 trillion 1တော့မရှိဘူးဖျားကြာအလုံးပြည့်စုံကျမတို့စီကဘာမှမလို့ကျမတို့ဖျားဘုံပေးမှဖျားဘုံကြီးသွားအဲ့လိုမျိုးမဟုတ်ဒါပေမဲ့ကျမတို့ဘာကြောင့်ဖျားကိုကိုးကွယ်ရလဲဆိုတော့ကျမတို့ကလိုတာဖះကိုကျမတို့ကကိုးကွယ်ဖို့လိုတယ်။ဖះနဲ့ကျမတို့က connect လုပ်ဖို့လိုတယ်။ကျမတို့ကဘာလို့ suit down ဖို့လိုလဲဆိုတော့ကျမတို့အတွက်မိတ်ဆွေသိလား။ဖះကဒါကြောင့်ပြောတယ်။လာပါငါ့ကိုရစ်ပူစောပါဆေးဖို့တဖို့ယူလာပါ။ဒါတည်းကသူ့အတွက်ပြောတာမဟုတ်ဘူး။ तू ကဘာမှမလိုအပ်ဘူးဖြစ်တယ်။ तू ကလောကနဲ့ကောင်းငင်နဲ့မြေကြီးအကုန်လုံးပိုင်နေ။ तू ဘာမှစုံလုံးနိုင်နေဖះ။ဒါပေမဲ့ကျမတို့သိချင်လို့ကျမတို့ရဲ့အသက်တာကိုပူဇော်ခိုင်းတာဖြစ်တယ်။ကျမတို့ဖះအသက်ရှင်စေခြင်းနဲ့အသက်တာဘာလဲဆိုကိုညံကိုမလိုက်ဖဲ။လောကလူတွေပုံစံမလိုက်ဘဲလောကစနစ်ကိုကျမတို့မလိုက်ဖေးနဲ့ဖះကိုကိုးကွယ်ပြီးဖះကိုယုံကြည်ကိုးစားပြီးဖះနီးလန်းအတိုင်းသွားတဲ့သူဖះဖြစ်စေချင်တယ်ဒီကာလမှာမိတ်ဆွေဆဲဖို့တဖို့ထဲဖို့လိုတယ်အဲ့ဒါဖះစနစ်ဖြစ်တယ်ဒီကာလမှာမိတ်ဆွေဖះဆူတောင်းဖို့လိုတယ်အဲ့ဒါဖះစနစ်ဖြစ်တယ်ဒီကာလမှာဆူတောင်းတဲ့လူတွေကောင်းကြီးရလိမ့်မယ်အဲ့ဒါဖះရဲ့စနစ်ကျမမိတ်ဆွေ curse လုပ်နေတာမဟုတ်ဘူးမိတ်ဆွေဆူမတောင်းဘူးမိတ်ဆွေမကိုးကွယ်ဘူးဖះရဲ့နိုင်ငံတော်မှာမပါဝင်ဘူးဆိုဘလို့မှကောင်းကြီးမရနိုင်ဘူးလို့တင်ဟာဖះသခင် system ဖះရဲ့ဇကားကိုတင်ဟာ against လုပ်ပြီးတော့လောက system နဲ့တွားလို့ဖြစ်တယ်ငါပတ်စံရှာရရမှာပဲငါအလုပ်လုပ်ရင်လက်ကိုရင်ရမှာပဲမရအောင်မရအောင်အခုလှုပ်လှုပ်ချင်အောင်လှုပ်လို့မရအောင် sorry ပါokay ကျမတို့လုတ်ချင်တော့မရတော့ဖခင်ရဲ့ system နဲ့ပဲတွားရမယ် hallelujah ဒါဖခင် eternal ဖခင် tower အလိုတော်ဖြစ်တယ်ဖခင်ဒီဒီနီလန်နဲ့ပဲအလိုလုံးမယ် tower ကာလနှစ်တစ်ထောင်ကာလမြေကြီးမှာအုပ်ဆိုးရင်လည်းဒီနီလန်နဲ့ပဲအလိုလုံးမယ်ကျမတို့မြေကြီးမှာနှစ်တစ်ထောင်ကာလမှာယေရှုနဲ့အတူတူလာအုပ်ဆိုးတဲ့အခါမှာလည်းအလိုလုံးရအောင်မှာဖြစ်တယ်ဒါပေမဲ့အဲ့ဒီခါကျရင်လောကရဲ့စနစ်နဲ့မဟုတ်တော့အေကုတ္တစနစ်နဲ့မဟုတ်တော့ကောင်းငင်ရဲ့စနစ်နဲ့ဖြစ်သွားတယ်Hallelujah. အဲ့ဒီဟာကအလိုလိုဒီကောင်းကင်ဘုံနဲ့ပြည်စုံကဲဆိုမြေကြီးပေါ်မှာပြည်စုံမှာဆိုအခုခရေကနေကျမတို့ကအဲ့ဒီပုံစံနဲ့ဝင်စားနေရမှာဖြစ်တယ်။ Wow! Hallelujah. မိတ်ဆွေဖခင်မြင်စေချင်တာကိုဒီညမှာမြင်နိုင်မယ်လို့ကျမအထူးပဲယုံကြည်တယ်။ကျမတို့ရဲ့အသက်တာဟာတော့ဖခင်ကိုကိုးစားပါရင်ကိုးစားပြီးတွားမယ်ဆိုရင်ဖခင်ကသင့်ကိုဖခင်ကလူအမျိုးမျိုးတွေအထက်မှာချီးမြှောက်မယ်။ဒါဣသရေလလူတွေဖခင်ပြောတဲ့အရာဖြစ်တယ်။တဲ့တော့လူအမျိုးမျိုးတွေအထက်မှာ superior ဖြစ်စေမယ်အထက်မှာရှိစေမယ်ကျွန်တော်ကအမီးမပြောက်ခေါင်းဖြစ်ရမယ်ကြုံမပြောက်သခင်ဖြစ်ရမယ်ကောင်းစားတဲ့သူဖြစ်မယ်လုံလေရမှာတိုးပွားမယ်အဲ့ဒီကောင်းကြီးမင်္ဂလာအလုံးဟာတင်းနဲ့ဆိုင်လာလိမ့်မယ် hallelujah ဘုရားပြောတယ်ချိန်ချင်းနဲ့အမင်္ဂလာ sorry ချိန်ချင်းနဲ့ကောင်းကြီးတင်းရဲ့ရှေ့မှာငါချထားတယ်
ဒါဒီတရားဟောရတဲ့ဂျန်ခန်းကြီးဆက်နှစ်ပြီးတဲ့အခါ73မှာဆက်ပြောတဲ့အရာဖြစ်တယ်။ဂျင်းချင်းနဲ့ကောင်းကြီးအသိရှိမှချထားတယ်။ရွေးပါ။အေဂူဒူစစ်စတမ်ခါနက်စစ်စတမ်ကတော့ဂျင်းချင်းရှိတယ်။ပင်မန်းဆင်းရဲဆိုတာလောက်ရမယ်။ညှော်လင့်စရာမရှိဘဲနိုင်မြစ်ထဲရေလေးတွေကိုခတ်ပြီးတော့လောက်ရ။သနားစရာတိတ်ကောင်းတယ်။ဖျားသခင်နိုင်ငံမှာတော့ဖျားကကောင်းကြီးမိုးရွာစေတာဖြစ်တယ်။လောကသားတွေကိုအရာအမကြနဲ့သူတို့ကဟိုးနိုင်မြစ်ထဲရေခတ်နေတဲ့အဖွဲတွေဖြစ်တယ်။ခန္ဓာရထဲမှာမိုးမရွာတဲ့အဖွဲတွေဖျားရဲ့သားသမီးတွေကလို့မဟုတ်ဖျားကောင်းကြီးပေးတယ်။သင်အားဖြင့်လောကကောင်းကြီးရပါစေ။ရောသက်လို့ဖြစ်ပါ။သင်အားဖြင့်လူတွေကောင်းကြီးရလာလိမ့်မယ်။ပြောပါဦးကျွန်တော်ရောသက်လို့ကိုလိုသုံးပါ။အမင်းဖျားခင်ဒီသင်ကိုအလုံးနဲ့ပတ်သက်တဲ့အခါမှာမှန်ကန်တဲ့နှလုံးသားရှိစေချင်တယ်။အမင်းကျွန်မဒီလောက်ဆိုရင်တော့မိတ်ဆွေအားလုံးသဘောပေါက်ပြီလို့ကျွန်မယုံကြည်တယ်။ကျွန်မနဲ့အတူတူဆက်ကပ်စေချင်တဲ့တန်ရှင်သောဝိညာဉ်တော်အလုံးလုံးခွင့်ပေးရအောင်။မိတ်ဆွေရဲ့ mindset ဖျားခင်ရှစ်လုပ်ပေးဖို့ပြောင်းလဲပေးဖို့ကျွန်တော်တောင်းဆိုရအောင်။